Alo với mình là bác đi nhưng mà sau đó chỉ lẽ cho mà rồi đi lưu nhiên lưu về bố sạc thì bọn nó tiền lẽ xuống đi bố nhận trẻ à thầy nào gì tiền sinh viên thì thầy sinh là chưa chưa với cho mà đấy cho mà rồi đi ba mà sau đó chỉ lẽ à mà lấy tiền bảo là này đi bây giờ cho rubin của lẽ tiền bây giờ tuy hai đấy cho bạn thầy bọn nó cho mà rồi đi nhà sau đó chỉ đó xuống đi ba mẹ tao nhà các bọn nó anh đây luôn sau đó chỉ đó the way of two worlds bọn nó nhưng mà lúc đó thì tôi có sai mà vừa tiền hai lần rồi đó các bạn khu ye nhìn nè bọn nó tại vì từ mà rồi thì con sẽ ăn mà Paris từ như tao mới sửa ra cô đi live thêm mà sẽ là bây giờ chỉ số na tiền bê bôi nhận trước à chủ tiền tôi trả cho mà đấy từ mà rồi vậy thì tiền suy nghĩ thế nên mới xác định khi mà sửa được chuyện ta chúng nó với nhau chứ ba ship bê bôi nhận trước chỉ giúp đi đó chỉ giúp tiêu đi đó à từ rồi bên sẽ trả sẽ phải bê ba Cái này là sao dài hả? Có nghĩa bộ này sẽ đồng tài cho bác của sẽ chỉ là do cho nên thực hiện tới sinh toàn lâu xa quên là dùm mạng cả bé. Nhân nên y chế khả mát của sẽ nhận được bắt đầu của tiền lệ. Quý ngã sử dụng của nhà sử dụng của lợi chế tiền lệ tạm mì độ. Giáo sư tài bộ này tăng sinh đồng nhận tốt tiếp tiền tên nào mà tạm mì nó sẽ bắt đầu bếp tiền đồng mù bà. Chẳng này ăn đầu tư giáo sư tài tất cả này là quý nhìn chỉ sau giờ trên này một lần mà giải công dịp tiền tên nào mà sử dụng xã lệ sông ngũ của sinh lý đồ này sẽ kẻ nào để khả mát. Tashino mudo te kenyo shukrito ema namano mi piulia yuti za pisi chama lepa. Amen. Tao sẽ cắt tóc bể cho Ruben gọi cho bà chị cho mày. Tomorrow đi ba mắt lo chị mùa nói tara. Tomorrow đi nào nè chào nè sắp tông mắc quá tạ dread thing kèn tạ tích gỗ tomorrow cook. Soon như tao mày chị bare tu yé etika yé check our robot nó. Nhà tất nhiên yé ô chô mu sân nè gà solo chị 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 mít tà gỗ a chị kèn bì rô ô chô tà rơ sô ra gỗ tomorrow đi dre tì chị nà lê bô yé. ပြည့်ရဲ့အခါမှာဒီဖရာသခင်ရဲ့အုတ်ချုံမှုဤဥပဒေတာတွေကိုမှာကျမတို့တန်တရားမရှိဘဲနဲ့အသွင်မဲ့ယုံကြည်နိုင်ဖို့ပေါ့နော်လိုအပ်တယ်ဆိုရရဲ့ပြည့်ရဲ့အခါမှာဆိုလို့ရှိရင်ဒီဖရာသခင်ရဲ့ character သူရဲ့ဘယ်လိုပြောရမလဲသူရဲ့အကျဉ်းစရိုက်စိတ်နေစိတ်ထားကိုဒီထက်မကပိုတိလာအောင်ပေါ့နော်ဖြည်းဖြည်းချင်းကျမတို့ဖိတ်ရှုရှင်နဲ့လေ့လာသွားတက်ဖို့ဆိုပြီးတော့ဒီရွက်ချက်၃ခုနဲ့ကျမတို့ဒီညနေမှာဒီဥပ္ပစာဖြေကိုလေ့လာသွားမှာပဲဖြစ်တယ်ပေါ့နော်ဆိုတော့ဒီဥပ္ပစာဖြေရဲ့ intro ni dan လေးကိုအစပြောရမယ်ဆိုလို့ရှိရင်တော့ဘုရားသခင်အားဆိုလို့ရှိရင်ကမ္ဘာလောကကြီးကိုပြည့်စုံစွာဖန်ဆင်းခဲ့တယ်ပေါ့နော်ဒါပေမဲ့အပြစ်တရားကဝင်လာနောက်ရှက်တဲ့အခါမှာဆိုလို့ရှိရင်ဒီပြည့်စုံတဲ့ကမ္ဘာကြီးကအမှန်ကဘာဖုံးလွှမ်းသွားခဲ့တယ်မပြည့်စုံခြင်းတွေများစွာနဲ့လွမ်းခြုံခဲ့ရတယ်ဒါပေမဲ့လည်းဖျားသခင်စီမှာအစီအစဉ်ရှိတယ်ဒီကဘာကိုပြည့်စုံခြင်းကိုတစ်ဖန်ပြန်ရောက်ဖို့သူကဆိုလို့ရှိရင်သူ့ရဲ့သားတော်ကိုပေးပြီးတော့ဒီနီလန်းအားဖြင့်အမောင်ကဘာထဲမှာရှိနေတဲ့ကျမတို့တို့တွေအလင်းထဲပြန်ရောက်ဖို့သူကပေးဆက်ခဲ့တယ်အခုချိန်မှာတော့ကျမတို့တွေကကဘာသစ်ကိုအမြင်ရဖို့အတွက်ကဘာသစ်မှာပြန်လည်နေထိုင်ရဖို့ရဲ့အတွက်ပေါ့နော်ကျမတို့တွေစောင့်ဆိုင်နေတဲ့အချိန်ကာလဖြစ်တယ်ဒီချိန်ကာလမှာဆိုလို့ရှိရင်တော့ကျမတို့ဒီလိုမျိုးကြံ့ကျွင်းသူတွေအနေနဲ့ဖျားသခင်ကိုယုံကြည်တဲ့သူတွေအနေနဲ့လှုပ်ဆောင်ရမယ့်တောင်းပန်တွေညောင်းများစွာရှိတယ်။အဲ့ထဲကတစ်ခုကတော့ကျမတို့ရရှိတဲ့သတင်းစကားကိုဝင်ငါဖို့ပေါ့နော်။အခုဒီညနေမှာဆိုလို့ရှိရင်လည်းကျမတို့လေ့လာတဲ့အရာတွေဖျားသခင်ဖော်ပြတဲ့အရာတွေဖွင့်ပေးတဲ့အရာတွေကိုကျမတို့ဝင်ငါဆွေးနွေးသွားမှာဖြစ်တယ်ပေါ့နော်။ဆိုတော့ဒီဖန်ဆင်းခြင်းနဲ့အကြောင်းအရာနဲ့ပတ်သက်ပြီးတော့ကျမတို့ဆွေးနွေးတဲ့အခါမှာဆိုလို့ရှိရင်ကလေးတွေမင်းနေတာမိကွန်ဒါမှမဟုတ်လို့ရှိရင်လည်းနုနယ်သေးတဲ့ယုံကြည်သူတယောက်ရဲ့အသက်တာမှာမေးလေးမေးထားရှိနိုင်တယ်မိကွန်တွေပေါ့နော်ဘုရားသခင်ကဘာလို့အပြစ်ကိုခွင့်ပြုခဲ့တာလဲပေါ့ဘာလို့စာရမဏကိုချက်ချင်းမဖြည့်ဆည်းလိုက်ကြလဲနောက်ပြီးတော့လည်းလူသားတွေကအပြစ်လုံးမှာတည့်ရတာနဲ့ဘာလို့ကောင်းမကောင်းတည့်ကြအပင်ကိုထားသေးတာလဲစသည်ဖြင့်ပေါ့နော်ကျမတို့တွေယုံကြည်သူအသက်တယောက်မှာဖြစ်နိုင်တဲ့မိကွန်တွေပေါ့နော်ဒီညနေခေါင်းစဉ်မှာဆိုလို့ရှိရင်အရင်ကဆွေးနွေးလို့ကောင်းတဲ့အကြောင်းအရာတွေပါတယ်ပေါ့နော်ယုံကြည်သူအစ်တတယောက်မပြောနဲ့ယုံကြည်သူအဟောင်းနေနဲ့ level ပေါ့နော်တစ်ခါတလေဒီဘယ်လိုပြောလဲ basic မေးခွန်းတွေပြန်ပြန်ပြီးတော့ရောက်သွားတတ်တယ်ပေါ့နော်ဘုရားသခင်ရဲ့ချစ်ခြင်းမေတ္တာကိုယုံမားတန်တရာဝင်လာတဲ့အချိန်တွေဖြစ်တဲ့အခါမှာဆိုလို့ရှိရင်ကျမတို့ဒီလိုမေးခွန်းတွေပြန်ပြီးတော့မေးတတ်တယ်ပေါ့နော်
ဘာဖြစ်လို့ဖြာသခင်အားငေါ့ဖန်ဆင်းရတာလဲကျွန်တော်တို့ပြဿနာတွေဂျုံတွေ့ရတဲ့အခါကြလို့ရှိရင်ဘာလို့ငေါ့ဝေဖွာလာခွင့်ပေးရလဲဒီဒုက္ခတွေကိုခံစားဖို့တမီးတဲ့ငေါ့ကိုဝေဖွာလာစေရတာလားဆိုပြီးတော့ကျွန်တော်တို့ဒီ basic မျိုးကုန်းတွေပြန်သွားတက်တယ်ဖြာသခင်ကိုဇောတကတက်တက်ကြရပေါ့နော်ဆိုတော့ကျွန်တော်တို့ဒီပတ်မှာဆိုလို့ရှိရင်ဖြာသခင်ရဲ့ချစ်ခြင်းမြတ်တာကိုပို့ပြီးတော့လေးလေးနက်နက်သိရှိခံစားနားလည်နိုင်ဖို့ရန်အတွက်ကျမတို့ဆွေးနွေးသွားတဲ့အခါမှာဒီမှာဆွေးနွေးသွားတဲ့သူတွေရော life မှာကြီးရှိနေတဲ့သူတွေရောပဲဒါသခင်ရဲ့ချစ်ခြင်းမြတ်တာကိုခံစားနိုင်ဖို့တရင်စကားကိုရရှိနိုင်ဖို့ရန်အတွက်စင်လုံးသားတွေမှလည်းတန်ရှင်တော်ဝိညာဉ်တော်ကိုဖိတ်ခေါ်ဖို့ရန်အတွက်အားပေးလိုက်တွန်းချင်တယ်ပေါ့နော်ဆိုတော့ကျမတို့ဆွေးနွေးခြင်းကိုပမာဥဆုံးအစာပြုဖို့နေနေပေါ့နော်ကျမတို့ဒီအပြစ်မှုသားရဲ့ဖခင်ဖြစ်တဲ့ပေါ့နော်ဆာရမဏပေါ့နော်လူစီဖာရဲ့အကြောင်းအရာကနေပဲကျမတို့စတင်ရအောင်ပေါ့နော်ဆိုတော့ကျမတို့အဲကျရုပင်ကိုအချိန်ပေးပါတယ်โอเคအားလုံးကျေးဇူးတင်ပါတယ်အခွင့်ရပေးတဲ့ဂျမတ်သူစီလည်းကျေးဇူးတင်ရနော်အဓိကတော့ဖျားသခင်ကကျွန်တော်ဂျမတ်ချင်းပြလို့ပဲလीနော်ခုလောစေတော့အဆက်ပဲရတော့ဘယ်လိုပြလဲဆိုလို့ရှိရင်ကျွန်တော်ကတော့ကြောင့်တော်တိုးလေးပေါ့နော်ကြောင့်တော်တိုးလေးဘာလို့ကျွန်တော်ဒီလိုပြောရလဲဆိုလို့ရှိရင်တနေ့เสียเตี่ยวပြောတယ်ငါတို့တွေอ่ะတဲ့ကြောက်တော့သူမှန်ကိုကိုကိုမသိကြဘူးတဲ့ကြောက်တဲ့အရာဘာလဲဆိုတော့မင်းတို့သိလားတဲ့မင်းလည်းခင်ဗျအဲ့ဒါစွေစွေပါဖြစ်တဲ့ချိန်ကသူကပြောလဲဆိုလို့ရှိရင်ရှိရမယ့်နေရာမှာမရှိတဲ့အရာဆိုလို့ရှိရင်ဒါပျောက်ဆုံးခြင်းပဲဟုတ်ရဲ့နော်ပုံမှန်ဆိုလို့ရှိရင်ကျွန်တော်ဒီအခွင့်မပါဝင်တယ်ကျွန်တော်ပုံမှန်ရှိရမယ့်နေရာပါနော်ဒါဇနညကျွန်တော်နေရာဒေသမှာဆိုဇနညပါနော်ဇနညဆိုကျွန်တော်ဒီနေရာမှာအမြဲပါဝင်တယ်ဒါကျွန်တော်ရှိရမယ့်နေရာမှာကျောင်းမရှိဘူးဆိုလို့ရှိရင်ဘာလို့ပြောရမလဲဆိုတော့ကျောင်းကြောက်တော့သူပဲเนาะအဲကြောင့်မို့ကျောင်းကြောက်တော့သူတယောက်နေတယ်အခုပြန်ရောက်ရှိလာပါတော့အဲကြောင့်မို့ကျောင်းဝတ်တာတယ်ကျောင်းအခုပြန်ရရှိတယ်ပါတော့ကျွန်တော်အခန်းကဏ္ဍကတော့မင်းကုန်းကတော့ဖျားလူစီဖာပါเนาะဇာရမဏရဲ့အခန်းကဏ္ဍတော့သူရဲ့ဗန်းတိုင်ပါเนาะသူရဲ့လောက်ဆောင်ရမယ့်သူရဲ့ကိုကဘာလဲတဲ့ဒါနဲ့ပတ်သက်ပြီးတော့ကျောင်းကြမ်းကြက်တစ်ချက်ဖတ်ပြချင်တယ်ဘယ်မှာတွေ့နိုင်တယ်ဆိုလို့ရှိရင်ယေဇေကျေလခန်း28ရေနော်ယေဇေကျေလခန်း28အငယ်14ကနေပြီးတော့15အထိဖြစ်တယ်ကြော်ခဏဖတ်ပြမယ်တင်တည်တဲ့လွန်မှုရသောပြီးသိခံရသည့်ကျူဘေဖြစ်ရငါအခွင့်နဲ့ဖျားသခင်ရဲ့သက်ရှင်သောတောင်ပေါ်မှာနေရာကြရမိတောင်သောမိတောင်သောကြောက်တို့တွင်သွားလာရ၏တဲ့ဖာသောနေ့မဆက်၍တင်ပြစ်ထင်ရှားသောနေ့တိုင်အောင်ပြုလီရရ၌စုံလင်လျက်ရှိ၏တဲ့နော်ဆရာမနာဖျားသခင်ဖစင်တဲ့အခါမှာနော်သူ့နေရာပြေးတဲ့အခါမှာဆိုတော့ဆိုလို့ရှိရင်ခရုဘေအနေနဲ့ပေါ့နော်ဥဆောင်သူအနေနဲ့ကောင်းကင်တမန်ကဥဆောင်သူအနေနဲ့ခံထားတဲ့သူအပြစ်မတင်ချင်ရှားတဲ့အခြေအတိပေါ့နော်သူအပြစ်မလုံမကျူးလွန်တဲ့အခြေအတိရဆိုလို့ရှိရင်သူလှုပ်ဆောင်တဲ့အရာအလောကဆိုလို့ရှိရင်ပြည့်စုံခြင်းရှိတယ်ပြောဆိုဖျားရှိတော့မှဂျင်နာအရာမရှိတယ်ပေါ့နော်ဒါပေမဲ့ဖျားပြီးတဲ့ဒီအရာနော်ဒီအစွမ်းပေါ်မှာသူကဆိုလို့ရှိရင်မနထောင်လွားတယ်เนาะမနထောင်လွားလာတဲ့ခါမှာသူကဆိုလို့ရှိရင်ဖယားချက်သူကလှုပ်ချင်လာတယ်เนาะဖယားချက်တော်ချင်လာတယ်ဖယားချက်သူနေရာလှုပ်ချင်လာတာပေါ့เนาะတကယ်တော့ဒီအရာအားလုံးကဆိုလို့ရှိရင်ဖယားပေးထားတဲ့အရာဖယားခန့်ထားတယ်ဒါမဲ့သူကဆိုလို့ရှိရင်သူ့ဖန်ဆင်းတဲ့သူရဲ့အဲ့မှာသူကဥဆောင်တဲ့ချက်ခါဥဆောင်ချင်တဲ့စိတ်ဝင်လာတဲ့ခါကျတော့ကျွန်တော်ဘက်မှာပြန်တွေ့နိုင်လို့ဆိုရှင်ဒီhis shaya no his shaya khan yin sin ni ma ama tu ba belo tui ya de so lo shin 14 ngai 12 14 ma no o ne net tamo taw che de tin pi kaung kin ga jat le bi de ga a pi pi do nai nait set do tin pi nyet tai ao khou le chin ko khan ya le bi de ga tin di de kaung kin bo do nga tet mi phya thakye che ro bo ma nga ba lin ko nga chi myin mi nyao myet na ba ma byat dai do do taw bo ma nga thai mi မိုးတိမ်တို့ပေါ်တော့ငါတက်မိအမြင့်ဆုံးသောဖရာကဲ့သို့ငါနေမိအကျဉ်ရှိနော်သူရဲ့အခန်းကဏ္ဍဆိုလို့ရှင်ကောင်းကင်မန်တွေကိုသူဥဆောင်မဲ့ခရုဘေဖြစ်တယ်နော်ဥဆောင်သူဖြစ်တယ်ဒါမဲ့သူရဲ့ကိုယ်ကဆိုလို့ရှင်ပါတော့ဖရာနေရာသူလူချင်တာဖြစ်တယ်ဖရာနေရာလူချင်တာဖြစ်တယ်နော်ဒါဆိုလို့ရှင်သူအတွက်အလုံးမပဲအန်တရာရှိနေရဖြစ်တယ်ဒီလိုနဲ့ပဲသူကဆိုလို့ရှင်သူရဲ့ကိုယ်အတိုင်းသူသွားတဲ့အခါမှာသူဖရာကိုတော့ပုံကန်တဲ့အခါမှာသူကကြက်ရှုံးသွားတယ်ကြက်ရှုံးသွားပြီးတော့ဒီကြမ်းကြက်ရရဆိုရင်သူမြေကြီးပေါ်သို့ဆွန့်ပစ်ချခင်ရမှာเนาะပြစ်ချက်ချင်းခင်ရတယ်ဆိုတော့ပေါ်ပြတာအဲ့တစ်ဆက်ထဲမှာပဲစတန်ကဆိုလို့ရှိရင်
ဒီကဘာမြေကြီးမှာရှိတဲ့ဖယားရဲ့သာသမီကဘာဥစ္စာလူသားပါနော်အာဒံနဲ့ဧဝကိုတဖန်ပြန်လဲပြီးတော့သိဆောင်တယ်ဒါလောကမှာသူရဲ့လုဆောင်ရမယ့်ရာနော်သူကဆိုလို့ရှိရင်ကျွန်တော်ကြည့်ရမယ်ဆိုဖြစ်စီချင်းရဲ့သားရဲ့လို့လည်းသုံးထုတ်ရတယ်နော်ဒါကြောင့်မို့စာဒမနဟာဆိုလို့ရှိရင်ဖယားသခင်သာသမီနဲ့တွေ့သူကဆိုလို့ရှိရင်ဖြစ်စီချင်းရဲ့သားရဲ့ဖြစ်တယ်နော်အခုသူရဲ့လုဆောင်ချက်သူရဲ့ကိုကတော့ဖယားသာသမီအားလုံးအပြည့်ငရဲ့သူနဲ့တူပါရှိဖို့အတွက်သူလက်ဆောင်ရဖြစ်တယ်တကယ်တော့သူရဲ့အခန့်ကဏ္ဍကတော့ဖူပေတွေဥဆောင်တယ်ဒါကသူကမကျင်းနိုင်တဲ့ခါတော့ဖရာရဲ့ညံမှာသူကတက်ယူတယ်တက်ယူတော့သူကဆိုလို့ရှိရင်ကြာရှုပ်တယ်နောက်ဆိုတော့သူကအပြည့်ငရဲ့ပဲရောက်မှာပြည့်ငရဲ့ပဲနော်သူတယောက်တည်းပဲအပြည့်ငရဲ့မကြချင်တဲ့အတွက်ကြောင့်များစွာသောသူတွေကိုတွေးဆောင်တယ်ကျွန်တော်တွေ့ရှိရတယ်ဒီဧဝဆိုလို့ရှိရင်ဘယ်မှာဆုံးချက်ဆုံးတဲ့လူသားပေါ့နော်ချက်ရှုံတဲ့လူသားနောက်အဲ့ဒါချက်ရှုံတယ်နောက်ဆက်တွဲကျွန်တော်တို့ပေါ့နော်ကျော်တွေ့တာဆိုရှင်အပြည့်ငယ်ရဲ့ကိုကြာရောက်တဲ့လူသားတွေဖြစ်တယ်တို့ပြီးမဲ့လို့ဖျားသခင်ရဲ့ဂျေဇုတော်ဟာဆိုလို့ရှိရင်ကျွန်တော်ကိုနေဝကတိုင်းမှာအသွေးတော်အဖြစ်ယွင်းထုတ်တာဖြစ်တယ်အဲကြောင့်ကျွန်တော်ဟာဆိုလို့ရှိရင်ခရစ်တော်ယုံကြည်ခြင်းအဖြစ်ကျွန်တော်ကသာရတဲ့ကိုပြန်ရရှိမှာဖြစ်တယ်ဒီကြောင့်ရတဲ့ပတ်သက်ပြီးတော့ကျွန်တော်လူလောကမှာလည်းကြောက်ကြုံတွေ့ရမယ်เนาะအများသောအဖြစ်အခွက်စည်းတွေမှာကျွန်တော်တို့တွေ့ရှိရတယ်အခွက်စည်းတော်တော်များများเนาะအခွက်စည်းတွေလို့ပြောတဲ့ခါမှာကျွန်တော်ပြောဆိုအများကြီးပေါ့เนาะအဲ့ထက်မှာကျွန်တော်အသင်းတော်ကအခွက်စည်းတွေလည်းပါတယ်နိုင်ကျွန်တော်အသင်းတော်မှာကျွန်တော်တွေ့မြင်ရတဲ့အရာတချို့ပေါ့เนาะတချို့ဆိုလို့ရှိရင်တချို့ကျွန်တော်နေစည်းစရာတွေဆိုလို့ရှိရင်သူတို့နေရာနေစည်းဒါပေမဲ့သူတို့ရဲ့လှုပ်ဆောင်ချက်တွေဆိုလို့ရှိရင်တမဒီအတင်းအုပ်ဆရာလောက်အရေးချင်းမရှိတဲ့ခါမှာဒီအရေးချင်းရှိတဲ့တမအတင်းအုပ်ဆရာတယောက်ဆိုရှင်အဲ့နေစည်းနေရာပြန်ယူခြင်းအဲ့ထက်ဆရာကြာခြင်းအဲကြောင့်မို့ကျွန်တော်တွေ့ရပါတော့သူတို့ဒီအထက်ကနော်ဒီအထက်ကအတင်းတော့စီဝေးခေါ်တဲ့ခါကျသူတို့သွားတဲ့ခါမှာသူတို့ကနေစည်းကိုကြော်ပြီးတော့သူတို့လှုပ်ဆောင်တဲ့အရာကိုကျွန်တော်တွေ့ရပြောရတာဆိုလို့ရှင်ဒီမိုက်အန်ဒီရှိပါတော့ဒါမှဖြစ်တဲ့နေရာဘလိုပဲဖြစ်နေဖျားပင်းတဲ့အရာပေါ်မှာဖျားသခင်ဘုန်းတော်ထင်ရှားဖို့ဖြစ်တဲ့ကို့အစွမ်းစကိုထုတ်ဖို့တော့ကို့မနတ်ထောင်လာမဟုတ်ဘူးတကယ်လို့သာကျွန်တော်တို့ကို့အစွမ်းစကိုဖျားဘုန်းတော်မထင်ရှားစီပဲနဲ့ကို့အတွက်အသုံးပြုမယ်ကိုအာဝန်ကျွားဝါကျွားမယ်ဆိုလို့ရှိရင်တော့ကျွန်တော်တို့ရှိမှဖြစ်ခဲ့တဲ့စာရန်လိုပဲကျွန်တော်တို့တတ်ဆွခြင်းရောက်ရှိမယ်ကျွန်တော်တို့စာရန်ကဲ့သို့ပဲဖြစ်မယ်ဆိုပြီးတော့ကျွန်တော်ဒီညနေအားပေးခြင်းတော့ဘောနော်ဒါကြောင့်ကျွန်တော်အသက်တမ်းမှာဒီအရာဒီစိတ်တွေကျွန်တော်ဝင်လာဆိုဒါဒီအရာဆိုရှင်ဆရာရလာတဲ့အရာဖြစ်တဲ့အတွက်ကျွန်တော်တို့ကိုကျွန်တော်ညှိပေးဖို့ရကျွန်တော်ပြောချင်ရင်လည်းဒီကိုချလိုက်ပါတယ်ရောက်တဲ့ဘောဖျားရှင်ကောင်းကြည့်ပေးပါစေအာမင်ဒီလိုအများကြီးတင်ပါတယ်ကျွန်တော်တို့ပင်ပေါ့နော်ဆရာမနာကဆိုလို့ရှိရင်တော့သူကချီးမြှောက်ခြင်းခံရတဲ့သူဖြစ်တယ်ပေါ့နော်ဒါပေမဲ့သူကသူချီးမြှောက်ခြင်းခံရတဲ့အရာပေါ်မှာမာနစိတ်တွေဝင်သွားပြီးတဲ့အခါမှာဒီတရားကအမှအစပြုလာတယ်ဆိုတော့ကျွန်တော်တို့တွေ့ရတယ်ပေါ့နော်ဆိုတော့ဒီအကြောင်းကိုကျွန်တော်တို့ပြန်ပြီးတော့ပြန်နှွေးပေးတဲ့အတွက်ကျေးဇူးတင်တယ်ပေါ့နော်ကျွန်တော်တို့ live မှာဆိုလို့ရှိရင်လည်းအခုကြည့်နေတဲ့တစ္ဆက်၄ယောက်ရှိတယ်ပေါ့နော်မမီလန်ကတော့ပတ်တိုင်းပဲနားဆင်နဲ့နားဆင်သူတယောက်ဖြစ်တဲ့မင်္ဂလာပါရှင်လို့နှုတ်ဆက်ထားတယ်ဆိုတော့ David A ကလည်း God bless you all ပေါ့နော် watching from Philippines ပေါ့နော်ဒီ level ကျမတို့နဲ့ဒီအပတ်မပါဝင်နိုင်ပေမဲ့လည်း live မှာတော့ကျမတို့နဲ့အတူရှိနေရဲဆိုတာကိုတွေ့ရတယ်။ပြီးတော့ happy new year ပါတခါရဲကြိုပြီးတော့ကျမတို့ကို wish လုပ်ထားပေးရနော်။ပြီးတော့ nari tan tan mu တဲ့သူလည်း god bless all တဲ့ပြီးတော့မမီလန်ကခုနကကျွန်တော်ရုပ်ပင်ပြောတဲ့အကြောင်းပေါ်မှာပေါ့နော်အာမင်ဆိုပြီးတော့ပြောထားတာကိုတွေ့ရတယ်။ဆိုတော့ပါဝင်ပြီးတော့နားဆင်တော်တဲ့သူတွေ comment ပေးထားတဲ့သူတွေshare ပေးသွားတဲ့သူတွေအားလုံးကိုလည်းကျေးဇူးတင်နေပါတော့။ကျွန်တော်တို့နောက်ထပ်အကြောင်းတစ်ခုကိုဆက်ပြီးတော့သွားရအောင်ပေါ့နော်။ဆိုတော့အပြစ်ကဝင်လာပြီးစပြုတ်နေပြီပေါ့နော်။ဒါပေမဲ့ဘုရားသခင်ကဘာလို့အဲ့ဒီအရာကိုချက်ချင်းအမြင့်ပြတ်မဖြစ်ရှင်ဘဲနဲ့ဘာဖြစ်လို့အမြင့်ပွားစေလဲပေါ့နော်။ဘာကြောင့်လဲဆိုတာကိုဆက်မဆေးရနေပြီးတော့ဆက်လက်ပြီးတော့ဝင်ရပေးပါမှာဖြစ်တယ်။အားလုံးမင်္ဂလာပါနော်။ကျမတို့မေကွန်ထုတ်တဲ့အခါကြလို့ရှင်ဖះကိုပေါ့နော်ကျမတို့မေကွန်ထုတ်တဲ့အခါကြလို့ရှင်ကျမတို့သိထားမှာကဖះရဲ့သဘောတဘာဝကပါတယ်ဖះရဲ့အကျင့်စရိုက်ကပါတယ်ဖះကပါလေပေါ့နော်ဒါကျမတို့အရင်ဆုံးဖះကိုအရင်သိဖို့အရင်သိမယ်ဆိုလို့ရှင်ဖះကဘာလို့ဒီလိုလုပ်တာလဲဆိုတာကျမတို့ပြန်လဲပြီးတော့ဆင်ခြင်နိုင်တယ်ပေါ့နော်ဆိုတော့ဒီမှာ
ခုနဆရာမထရေစီမေးသားလို့နော်ဘာဖြစ်လို့ဘုရားကအပြစ်ကိုအခွင့်ပေးတာလဲနော်ဒီသူပြပြဆုံးတဲ့ကဘာကြီးကိုဖန်ဆင်းတာဘာလို့ဘုရားကဒီအပြစ်ဒီဟာယူကိုအမြင့်ဆက်ပွားစေတာလဲနော်ဆိုတော့ကျွန်တော်ကြည့်မယ်ဆိုရှင်ဘုရားကချစ်ချင်းမေတ္တာဖြစ်တယ်တဲ့နော်ယောတိယောဟန်၄ငယ်၁၆မှာမိတာလဲဘုရားကချစ်ချင်းမေတ္တာဖြစ်တယ်သူ့ရဲ့သဘောတဘာဝကချစ်ချင်းဖြစ်တယ်သူ့ရဲ့ဥပရိသကချစ်ချင်းဖြစ်တယ်အဲ့ဒီမတ်သဲ20နှစ်ထဲမှာအဲ့ဒီကျန်တက်တယောက်ကခရစ်တော်ကိုလာမိတယ်ပေါ့နော်ဘယ်ဥပရိကအမျက်ဆုံးဖြစ်တယ်လဲဆိုတော့ဘုရားကပြန်ဖြေတဲ့အခါမှာ39မှာအာမတ်သဲ20နှစ်39မှာတင်းဘုရားခင်ထရကိုဘုရားကိုယ်စင်လုံးအကျွင်းမဲ့ဉာဏ်ရှိသမျှနဲ့ချစ်လော့အဟူသောပညာတိပထမဖြစ်ပညာဖြစ်ကြီးသောပညာလည်းဖြစ်ထုံမတပါကိုနည်းဆက်ဆိုင်သောသူကိုကိုနည်းအမြတ်ချစ်လော့ဟူသောဒုတိယပညာတိပထမပညာနှင့်သဘောတူ၏ဤပညာနှစ်ပါးတို့ကပညာတိကျန်၏အနာဂတ်တိကျန်ရှိသမျှတို့၏အချုပ်ချပြီးဖြစ်သည်နော်သူရဲ့ဥပဒေအချုပ်ချဆိုလို့ရှိရင်ချစ်ချင်းမြတ်တာဖြစ်တယ်ဖယားကိုချစ်ချင်းဖြစ်တယ်အာတပါသူတွေကိုချစ်ချင်းဖြစ်တယ်ချစ်ချင်းမြတ်တာဒါလင်းသူ့ရဲ့အချုပ်ချဖြစ်တယ်ဆိုတော့သူ့ရဲ့အုပ်ချုပ်ရေးနိဝရတာဆိုလို့ရှင်လဲခုနဆရာမထရေစီပြောတာလဲအစအဦးဆုံးမှာချစ်ချင်းမြတ်တာဖြစ်တယ်အခြေခံကချစ်ချင်းမြတ်တာဖြစ်တယ်ဆိုတော့သူဖန်ဆင်းထားတဲ့အရာအလုံးဟာဆိုလို့ရှင်လဲသူ့ရဲ့အကျင့်စရိုက်ကိုရောင်ပြန်ဟပ်စေတဲ့ဒီချစ်ချင်းမြတ်တာနဲ့သူ့ကိုပြန်ချစ်တာသူ့ကိုနာခံတာမျိုးသူကလိုချင်တယ်အတင်းလုံယူတဲ့အနာခံမှုမျိုးကိုသူမလိုချင်အလုံးကိုသူကလွတ်လပ်ခွင့်ပေးထားတယ်ဆိုတဲ့အတွက်ကြောင့်ခုနတုန်းကအာဆရာရူပင်ပြောသွားတဲ့သာဓမဏကသူပထမဆုံးအာသူ့ရဲ့အပြစ်မကျူးလွန်ခင်တုန်းကနော်သူကောင်းကင်မှာရှိခင်တုန်းကသူအပြစ်မကျူးလွန်ခင်တုန်းကဒီအာသူ့ရဲ့မနာလိုစိတ်နော်ဒီမနာလိုစိတ်ကတဖြည်းဖြည်းကြီးလာကြီးလာကြီးလာပြီးတော့အာပထမတော့သူကဟိုဖယားကိုသူကအာဘယ်လိုပြောမလဲထင်းထင်းရှားရှားနဲ့အာတော်လန်ခုခဏမျိုးမဟုတ်ဘူးနော်သူကဖယားကိုသူကအရင်ဆုံးမေးခွန်းထုတ်ပြီးတော့သူကလိုက်ပြီးတော့အမြူဆွဲအဘယ်လိုပြောမလဲဆွဲဆောင်တာပေါ့နော်သူအဲ့ဒီခရစ်တော်ရဲ့ sorry ဖယားရဲ့ဒီကောင်းကင်တမန်ကြီးကမှသူကတိတ်တဆိတ်နဲ့ဆွဲဆောင်တယ်တဲ့အာရှီဘူဘေးများစောက်တယ်မှာဖတ်ကြည့်မယ်ဆိုလို့ရှိရင်အဲ့ဒီအခန်းအခန်းကြီး1ထဲမှာနော်ရှိတယ်အာစာမျက်နှာလည်းတိတ်မများဘူးအလုံးအပူမကြည့်ဘူးဆိုလို့ရှိရင်ဖတ်ကြည့်နော်အရန်ကောက်ပါတယ်နော်အဲ့ဒီမှာအလုံးကဖယားခင်ဖန်ဆင်းထားတာနော်ကောင်းကင်ပေါ်မှာဆိုရှင်အလုံးကချစ်ချင်းမေတ္တာနဲ့ပြေဝရဲပျော်ရှင်အလုံးကပျော်ရှင်ကြတယ်ဒါပေမဲ့ဖခင်ရဲ့ဘေးနားမှာရှိတဲ့ခုနအမျက်ဆုံးမှာဆူတဲ့သူတယောက်ကနေစားပြီးတော့ဒီအမျက်တွေလာတဲ့ဟာလေးကကြီးကြီးလာတယ်တဲ့ဘာလို့ဖခင်ကဆက်လက်အခွင့်ပေးထားတာလဲဖခင်ကသူ့ချစ်တဲ့အတွက်ကြောင့်ဖြစ်တယ်အာစာမျက်နှာအာကျမကအင်္ဂလိပ်လိုဖတ်တယ်ဆိုတော့စာမျက်နှာ35မှာဘယ်လိုရေးထားလဲဆိုတော့သူ့ကိုရဖျားထာဝရချစ်ခြင်းမေတ္တာနဲ့သတိပေးခဲ့သေးတယ်တဲ့အဲ့ဒီခါမှာဆိုလို့ရှိရင်သူဖျားသတိပေးတာကိုတဲ့အာ39မှာဆက်ဖတ်မှာဆိုရှင်သူပြန်လာခါနီးပဲတဲ့သာရမဏကပြန်လာခါနီးပဲလို့ရေးထားတယ်နော်ပြီးတော့အဲ့မှာဒါပေမဲ့သူပြန်လာခါနီးကိုဘယ်အရာကသူ့ကိုတားမြစ်ခဲ့တယ်လဲဆိုမသူ့ရမမာနာပေါ့နော်သူကအာအရာရှိတယောက်ဖြစ်တယ်အမြင့်ဆုံးရာဒူပေးခံရတဲ့သူတယောက်ဖြစ်တယ်အဲ့လိုလူတယောက်ကတော့သူ့ရဲ့အပြစ်ကိုပြန်လာဝင်ချပြီးတော့သူအများသူရှေ့မှာပြန်လာဝင်ချပြီးတော့ဒီအပြစ်ဖြေရမှာဖြစ်တဲ့အခါကျတော့အာပြန်လာပြီးဝင်ခံမှာဖြစ်တဲ့ဟာကားတဲ့သူ့အတွက်အရန်နဲ့ကြီးမာတဲ့ပေးဆက်စရာတစ်ခုဖြစ်တယ်တဲ့နော်ကျမဖတ်ကြည့်တော့ကျမတို့ရဲ့ဘဝတက်တာမှလည်းတစ်ခါတစ်ခါလေးနော်ကျမတို့စဉ်းစားမိတယ်ကျမတို့ရဲ့မာနကြောင့်ကျမတို့ရဲ့အပြစ်ကိုကျမတို့ဝင်မခံချင်ဘူးသူများရှေ့မှာလည်းဝင်မခံချင်ချင်ဘူးသူများရှိမှဝူမခန့်ချင်တာထားပါတော့ဖခင်ရဲ့ရှိမှကျမတို့ကဝူမခန့်ချင်ဝူမခန့်ရဲနှစ်ယောက်တည်းတောင်မှကျမတို့ဝူမခန့်ရဲဘူးလေနော်ဒါကအရန်နဲ့အာဘယ်လိုပြောမလဲဟိုပြန်လဲ sensitive ဆရာလေးပေါ့နော်အဲ့ဒီမှာတဲ့အာဖခင်ရဲ့တီးခန့်ချင်ချစ်ချင်မြတ်တာကို तू ကဟို तू ကတလွဲယူခဲ့တယ် तू ကဘယ်လို तू ရဲ့အဲ့ဒီသူဆွဲဆောင်လိုက်တဲ့အာကောင်းကင်တမန်ကသူကဘယ်လိုပြောလဲဆိုတော့ဟာငါတို့သွားတာကအရင်နဲ့လွန်သွားပြီဖခင်ကငါတို့အာဆန့်ကျင်တာအရင်နဲ့လွန်သွားပြန်လာလို့မရတော့ဘူးလို့သူကအဲ့လိုမျိုးဆွဲဆောင်နေတယ်ပြီးတော့သူကပြောလဲဆိုတော့ငါကဖခင်ကိုတိတယ်ငါဖခင်နဲ့ဘေးနားမှာနေတယ်ဖခင်ကဘယ်တော့မှငါတို့ကိုအပြစ်လွတ်မှာမဟုတ်ဘူးငါတို့ပြန်သွားရင်တော့အပြစ်လွတ်မှာမဟုတ်ဘူးငါတို့မှရှိတဲ့ငါတို့ကိုပေးထားတဲ့ဒီယာဒူးတွေတော့မှသူကချွတ်ချမှာဆိုပြီးတော့သူကအဲ့လိုမျိုးအာအဲ့ဒီတမန်တွေကိုလေ तू ကအကောင့်ကတမန်တွေကို तू အဲ့လိုမျိုးဆွဲဆောင်ခဲ့တယ်ပြီးတော့ तू ဘယ်လိုပြောလဲဆိုတော့ငါက
ကိုဖျားထက်ပိုကောင်းတယ်အုတ်ချုပ်ရေးကိုပေးမယ်အားလုံးကိုလွတ်လပ်ခွင့်ပေးမယ်နားခံစရာမလိုအဲ့ဒါတွေကအဲ့လိုမျိုးပြောထားတယ်အဲ့ဒီရှစ်ဖို့မြတ်စွာဘုရားကြီးကနော်အဲ့ဒီမှာပါတယ်ဖျားကငါတို့ပြန်လေးလို့မရတော့သူအဲ့လိုမျိုးပေးထားတယ်ဒါပေမဲ့ဖျားကသူ့ချစ်ချင်းမြတ်တာနဲ့ပဲဆက်လက်ခွင့်ပေးထားတယ်ပြီးတော့အဲ့ဒီမှာကျွန်မဆက်ဖတ်ကြည့်တော့ဘယ်လိုပြောထားလဲဆိုတော့ဆာ
di sara ma phyat si de u de ba phyu le so ro ai a kha dong ga de a pi ye a jo sat ko tru bdu ma ta kha ma twet bu de ba phyu le so a long ga pi pi song ne a long ga phaya ko won khan ne jesus ro chi mwan ne pyo shin ya de kha ja ro ta kha ma ma twet bu de kha ja ro de di sa di ma nai a ko de ta kha de ho ဘလို့ပြောမလဲအပြည့်သက်ချိန်မဘလို့ပြောမလဲဖြည့်စည်လိုက်မယ်ဆိုလို့ရှိရင်တဲ့အာဖယားကိုကြည့်ပြီးတော့တချို့တွေအားဆိုလို့ရှိရင်ကြောက်ပြီးတော့ဝန်ခံတာမျိုးဖြစ်သွားနိုင်တယ်နော်ဖယားကိုချစ်ပြီးတော့အဝန်ခံတာမျိုးမဟုတ်ဘဲနဲ့ဖယားကိုကြောက်လို့နာခံတာမျိုးဖြစ်သွားနိုင်တယ်ဖယားကအဲ့ဒီလိုမျိုးကျမတို့ကိုအလိုမရှိပါဘူးအဲအကြောင်းဖယားကဒီအပြစ်ကိုနော်ကျမတို့ကိုလွတ်လပ်စွာရွေးချယ်ပိုင်ခွင့်ပေးထားတယ်အခုကျမတို့ဒီဆာရမဏေကိုကြည့်ချင်အဖြစ်ကျမတို့အသင်ငန်းစာရတယ်ဒီသင်္ကန်းစာအပြင်ကျမတို့ဆက်လက်ပြီးတော့သင်္ကန်းစာရေးဖြူဖြစ်တယ်။ဖယားတခင်ဒီမူလအမြင့်ဖြစ်တယ်။သူ့ရမှုတော်ကစုံလင်တယ်။သူဖန်ဆင်းသမျှတွေ၊သူစီရင်သမျှတွေအဖြောင်းမှန်မှန်ကန်တယ်ကျမတို့ဝန်ခံမှာဖြစ်တယ်။အဲနောက်တစ်ခုပေါ့နော်။ဘာဖြစ်လို့အာ sorry ဖယားဒီကပောက်ဖန်ဆင်းတဲ့အခါမှာသူဘာကိုစဉ်းစားနေလဲနော်။ကျမပြန်အများရန်စဉ်းစားကြည့်တဲ့အခါမှာဆိုလို့ရှိရင်ဖယားပထမဖန်ဆင်းစားကဆိုလို့ရှိရင်နော်ကပောက်အရန်နဲ့ပြီးပြီးစုံတယ်နော်။ပြောရမယ်ဆိုလို့ရှင်အပင်တွေကသူ့အတူအတီးတီးတယ်ကျမတို့လှုပ်ဆရာတော့မလို့စားယုံမဲ့နော်အဝတ်ဆိုလည်းချုပ်ဆရာမလို့ဖရာရဲ့ဘုန်းတော်နဲ့ကျမတို့လွန်ချုံထားတယ်အာရအလုံးပြည့်ပြည့်စုံတယ်ဒါပေမဲ့ဖရာသင်္ကန်းစာတစ်ခုသူရခဲ့တယ်ခုနကစာတန်းလုတ်ခဲ့တဲ့သင်္ကန်းစာနော်ဘာလဲဆိုတော့ကိုကိုကိုချစ်ပြီးတော့အလိုလိုက်တဲ့စိတ်တက်ဒီစိတ်ကကျမတို့စီမှာများရှိအောင်မလားပေါ့နော်သူကောင်းမကောင်းသိကြရပင်ကိုဒီဥယင်အလယ်မှာသူထားခြင်းအပြည့်သူကျမတို့ရဲ့ချစ်ကျမတို့ဖျားပေါ်ကျမတို့ဘလောက်အာချစ်တယ်လဲကျမတို့ဘလောက်ယုံကြည်ကိုးစားတယ်လဲကျမတို့ဘလောက်တစ္ဆာရှိတယ်လဲဆိုတာကိုသူကစုံစမ်းစစ်ဆေးဖို့စံတပ်ဖို့အနေနဲ့သူအဲ့ဒီအပင်တပင်ထားခဲ့တယ်ထားခဲ့တဲ့အရာမှာเนาะကျမတို့ရဲ့ရှေ့ဘဝတွေဖြစ်တဲ့အာဒန်နဲ့အေဝါဆိုလို့ရှိရင်ကြာဆုံးကြဝန်နေစရာပဲเนาะဒါပေမဲ့ကျမတို့ဒီအရာတွေအတွက်ပူပန်စရာမလိုဘူးကျမတို့ဒီအရာတွေကိုသင်ခန်းစာယူပြီးတော့ကျမတို့ဖယားကိုဆက်လက်ရွေးချယ်ရမှာဖြစ်တယ်အာကျမတို့ရဲ့ပြီးခဲ့တဲ့အပတ်တွေမှာဆိုလို့ရှိရင်ကျမတို့ပြောခဲ့တယ်ကျမတို့ရဲ့အာနောက်ဆုံးယမန်ချပန်းနိုင်အောင်ဆိုလို့ရှိရင်ဖယားနဲ့အတူတဖန်ပြန်လဲပြီးတော့ပြီးပြည့်စုံစွာပျော်ရွှင်စွာနေထိုင်နိုင်မှုဖြစ်တယ်ဆိုတော့ဒီတစ်ပတ်ကျမတို့ဒီစာဒန်ရဲ့အကြောင်းအရာကိုသင်ခန်းစာယူမယ်ပြီးတော့အာဒန်ရဲ့အကြောင်းအရာကိုသင်ခန်းစာယူပြီးတော့ကျမတို့ရဲ့ဘဝသက်တောက်ပြန်လည်ဆန်းစစ်ကြရအောင်နော်ဟုတ်ကဲ့ကျမရဲ့ပိုင်းကတော့ဒီလောက်ပဲမေးခွန်းများရှိမယ်ဆိုလို့ရှိရင်မေးနိုင်တယ်နော်ကျေးဇူးတင်ပါတယ်ဆရာမစေးပေါ့နော်သူကတော့ပြည့်ပြည့်စုံတော့ပြောသားပြီးအများကြီးပဲပေါ့နော်သူပြောချင်တာတွေအကုန်လုံးပြောလိုက်ရတာတော့မသိဘူးနော်စာရွက်လန်လိုက်တာတွေ့တယ်ဆိုတော့သူကတော့တုံ့ပြန်ပြန်တာတန်သေးတယ်ပုံပဲဟောတာဒါပေမဲ့လည်းတော်တော်လေးတော့အများကြီးတော့ပါသွားပြီဆိုတာကိုတွေ့ရတယ်เนาะဖျားသခင်ကဘာကြောင့်ဆာမနာကိုချက်ချင်းပဲဖျက်စီးတာလဲကျမတို့နားထောင်လိုက်မှဆိုလို့ရှိရင်တော့အမအဖြေပါသွားပြီเนาะတကယ်တည်တည်ချာနားထောင်လိုက်ပြီဆိုလို့ရှိရင်တော့အဖြေသိသွားမှာပဲဖြစ်တယ်ဟောเนาะဆိုတော့ကျမတို့တခြားအကြောင်းအရာတွေမေးချင်တာတွေရှိမယ်ဆိုလို့ရှိရင်လည်း comment section ထဲမှာကျမတို့comment ရေးထားခဲ့လို့ရတယ်ပေါ့နော်ဒီမှာမအခင်ရတော့အားလုံးကို happy sabbath ပါဆိုပြီးတော့နှုတ်ဆက်ထားတာတွေ့ရတယ်ဟုတ်ကဲ့ဒီအကြောင်းအရာနဲ့ပတ်သက်ပြီးတော့တခြားထပ်ပြစ်ခြင်းຢာတွေမရှိတော့ဘူးဆိုလို့ရှိရင်ကျမတို့နောက်တရားဆက်သွားရအောင်ပေါ့နော်ဒါမှမဟုတ်ထပ်ပြစ်ခြင်းသာရှိမယ်ဆိုလို့ရှိရင်လည်းဖြည့်ခွင့်ပေးမယ်ပေါ့နော်ဆိုတော့ okay ပြောမဲ့သူဖြည့်မဲ့သူမရှိတော့ဘူးဆိုလို့ရှိရင်တော့ကိုထိုက်လေးတက်ပြီးတော့သွားလို့ရမယ်ကျမတို့ခုနည်းနည်းထပ်ပြလို့ရကျမတို့ဖျားဖန်ဆင်းထားတယ်เนาะဟိုကပောက်ကျန်တင်းငယ်နဲ့16ကြည့်မယ်ဆိုလို့ရှိရင်သူရဲ့ပုံတံတန်းနဲ့အညီတညွတ်တဲ့လူကိုဖန်ဆင်းထားတာဆိုတဲ့အတွက်ကြောင့်ကျမတို့ကမြင့်မြတ်တဲ့အမျိုးနွယ်ကနေပြီးတော့ဖန်ဆင်းချင်းခံရတဲ့အရာဖြစ်တယ်အဲ့ဒါကြောင့်เนาะကျမတို့တခြားနိုင်ကြတဲ့ဟိုဘယ်လိုပြောမလဲ
တရိဆန်ကနေလာတဲ့လူမျိုးဖြစ်ပါတယ်အပင်ကနေဖြစ်ပေါ်လာတဲ့လူမျိုးဖြစ်ပါတယ်ဆိုကိုကိုနှိမ်ချပြီးတော့အဲ့ဒီအယုံကြည်တွေကိုမရှိစေဖို့ပေါ့နော်ဘာလို့ဆိုကျွန်တော်တို့ဖျားဖန်ဆင်းထားတာသူ့ရဲ့အတွေ့ခေါ်ကျွန်တော်တို့ဖျားနဲ့အတူတူတပေါင်းတစည်းတယ်ဖျားတွေ့လို့တွေ့ဖို့ဖျားကျင့်လို့ကျင့်ဖို့ဖျားရဲ့အကျင့်စရာတွေအကုန်လုံးကျွန်တော်တို့ထဲမှာရှိဖို့လေနော်ဟုတ်ကဲ့ဟုတ်ကဲ့အာ crazy me တခုတော့မေးကြည့်ချင်တယ်ပေါ့နော်အရန်တော့ကြီးမားတဲ့မေကုံတော့မဟုတ်တော့ဘူးလို့ထင်တာပဲပေါ့နော်ဒီအာဖျားသခင်ကကပါကြီးကိုဖန်ဆင်းတာကပေါ့နော်ဒီသရမဏကကောင်းကင်ရတဲ့နှင်ချခံပြီးရပြီးတော့မှဖန်ဆင်းတာလားဒါမှမဟုတ်လို့ရှိရင်လည်းနေမချမခံခင်ရကလေးကကပါဖန်ဆင်းထားပြီးသားလားပေါ့နော်ဘူင်းကရှင်တဲ့သူဖြည့်ဆွဲရှင်တဲ့သူ share ရှင်တဲ့သူ opinion များဝင်ကားလို့ရတယ်ပေါ့နော် share ကံပိုင်းကိုပြန်ပေးပါနဲ့spirit of prophecy ဒီတာမန်ကျမ်းစာဖတ်ခြင်းအပြင်တော့ကျွန်တော်တို့ဘယ်ချိန်ကာလမှာဒီဟာဖြစ်ပြက်လဲဆိုတော့ကျွန်တော်တို့တိတိကျကျတော့မသိနိုင်ဘူး spirit of prophecy ထဲမှာတော့စာတန်နဲ့သူ့အပေါင်းပေါ်ကြီးကောင်းကင်ကနေနင်ထုတ်ခါနဲ့အချိန်မှာသူတို့ကြားတဲ့နေရာမှာရှိနေဟန်ရေးထားတယ်နောက်တစ်ခုကတော့စာတန်ရဲ့ complain ထဲမှာခရစ်တော်ကိုမနာလို့ဖြစ်တဲ့အထဲမှာဒီမြေကြီးကိုဖန်ဆင်းတဲ့အကြောင်းအရာလဲတစ်ခုအပါအဝင်ဖြစ်တယ်ဒီမြေကြီးဖန်ဆင်းတဲ့အခါမှာဘုရားသခင်ကသားတော်ကိုခေါ်တယ်ဆိုတော့ကျွန်တော်ကျမ်းစာထဲမှာသိရတယ်ပြီးတော့ငါတို့တရံနဲ့ညီလူကိုဖန်ဆင်းကြဆို့ဆိုတဲ့အကြဆို့ခမီးတော်သားတော်တန်ရှင်သောဝိညာဉ်တော်ပါတဲ့အကြောင်းကျွန်တော်တွေ့ရတယ်ဆိုတော့ဒီအစီအဝေးမှာသူမပါရတဲ့အကြောင်းအရာလဲသူ့အနေနဲ့သူ့ရဲ့ complaint ထဲမှာတစ်ခုရှိတယ်လို့ကျွန်တော်တို့ deserve spirit of prophecy ထဲမှာကျွန်တော်ဖတ်ရတယ်အဲ့ဒီတကြောင်ဒီအချင်းအရာကကျွန်တော်အနေနဲ့တိတိကျကျတော့ကျွန်တော်ပြောလို့မတတ်ဘူးလို့ကျွန်တော်ပြောချင်တယ်။ဒါပေမဲ့ကွာဟာမှုကမတော်ဒီမြေကြီးကိုစဖန်ဆင်းတဲ့အချိန်နဲ့တော့အဲ့ဒီပေါက်ဝန်းကျင်ခတ်မှန်းခြေဖြစ်နိုင်တယ်လို့ကျွန်တော်ပြောလို့ရတယ်။ဘာကြောင့်လဲဆိုတော့လူကအာဒံကလည်းနောက်ထပ်မျိုးမပွားသေးဘူးဆိုတာတွေ့ရတယ်။ဆိုတော့တကယ်တော့များပြားဆိုမျိုးပွားကြလောဆိုဘုရားပြောထားတာဆိုမျိုးပွားဖို့အခွင့်ပေးထားတယ်နော်။မျိုးပွားဖို့ခွင့်ပေးထားတယ်မျိုးမပွားရသေးတဲ့ကာလဖြစ်တယ်အဲ့ဒီမတိုင်ခင်ဒီမှာဖြစ်ပြက်သွားတယ်ဆိုပြီးတော့စာတန်ကလည်းဒီကဘာမြေကိုမလာပြီးတော့မဲနေတယ်ဆိုတွေ့ရတယ်ဆိုတော့ spirit of prophecy ကပဲပြောထားတဲ့တခြားကဘာတွေမှာသွားပြီးတော့လိန်လဲလက်ပြမှုလုပ်တော့လည်းပဲမအောင်မြင်ဘူးဒီကဘာမြေကြီးကိုပဲပြန်ပြီးတော့လာတဲ့ပုံစံနဲ့ယူထားပါတယ်ဆိုတော့အတိအကျကျွန်တော်တို့ပြောလို့မရပါဘူးလို့ပြောချင်တယ်ဟုတ်ကဲ့ပါနော်ဆိုတော့ဒီအရာနဲ့ပတ်သက်ပြီးတော့ကျမတို့အများကြီးလည်းတွေးနိုင်တယ်ပေါ့နော်။ကျမစီပြောရတဲ့အပိုင်းဆိုလို့ရှိရင်တရမဏကကောင်းကင်ကနေနှင်ထုတ်ပြီးမှဖျားသခင်ကကပါကိုဖန်ဆင်းတယ်ဆိုလို့ရှိရင်ဖျားသခင်ကဖန်ဆင်းနေတဲ့အချိန်မှာဗာအတွေးနဲ့ညီရွယ်ချက်နဲ့ဖန်ဆင်းခဲ့လဲဆိုတာစဉ်းစားစရာပဲပေါ့နော်။စိတ်ဝင်စားဖို့ကောင်းတယ်။ဟုတ်ကဲ့ဖျားသခင်ကတော့အခုဖန်ဆင်းပြီးသွားပြီပေါ့နော်။ကျမတို့ကပါကြီးကိုဖန်ဆင်းတဲ့အခါမှာပေါ့နော်။ထိမ်များချင်းပေါ့နော်အိမ်ထောင်မိသားစုထိမ်များချင်းပြီးတဲ့အခါမှာဥပုံနဲ့ပြီးတဲ့အခါမှာအလုတ်လုတ်ချင်းပြီးတော့ဘုရားသခင်နဲ့အတူသွားလာချင်းဆိုတဲ့အရာကဒီပြည့်ပြည့်စုံတဲ့ကဘာမှာသူကထဲ့သွင်းပေးထားတယ်ဆိုတာကိုတွေ့ရတယ်ပေါ့နော်ဆိုတော့ဒီအရာလေးချက်ကဘာများထူးခြားချက်ရှိနေလဲဆိုတာကိုကျွန်တော်တို့ကိုဝင်ငါပါဖို့ပေါ့နော်ကိုထိုက်လေးကိုအချိန်ပေးပါတယ်ဟုတ်ကဲ့အားလုံးကိုမင်္ဂလာပါလွန်တော့ဆက်တယ်ဒီနေ့ခဏဆရာမပြောသွားတယ်လို့ပဲပေါ့နော်ဒီလောကကြီးထဲမှာအပြစ်မဝင်ခင်အချိန်မှာဥပုံနေတို့လက်ထထိမ်းများခြင်းအလောက်အကိုင်းဘုရားသခင်နဲ့အတူလမ်းလျှောက်အချိန်ယူတဲ့အရာတွေပေါ့နော်အရေးပါတယ်အရေးပါတယ်လဲဆိုတော့အကြောင်းနဲ့ပတ်သက်ပြီးတော့ကျွန်တော်တို့အနေငယ်လေ့လာသွားမယ်ဒီကျွန်တော်တို့တတမနဲ့ဥပုပ်အသင်းတော်ရဲ့ယုံကြည်ချက်28ချက်ထက23တစ်ချက်ပြတဲ့အထက်မှာလဲနော်လက်ထထိမ်းများခြင်းနဲ့မိသားစုအကြောင်းပါတယ်အဲ့ဒီမှာဗာလေးရတာလဲဆိုတော့ကျွန်တော်အနေနဲ့လေးဖတ်ပြခြင်းလဲလက်ထက်ချင်းကိုအေဒင်ဥယျာဉ်တွင်ဘုရားသခင်သည်ထူထောင်ခဲ့ပြီးကျင်နာတော်ပေါင်းဖို့ကျင်နာယောက်ျားတဦးနှင့်မိန်းမတဦးအကြားဘဝတလျှောက်ပေါင်းသင်းနေထိုင်ရန်ယေရှုအားဖြင့်အတည်ပြုခဲ့သည်တဲ့ဒီလက်ထက်ထင်ပြခြင်းရဆိုလို့ရှင်
ဖျားသခင်ရအတီယောက်ျားတူနဲ့မိန်းမတူလို့လည်းပြောရရနော်ဘာဖြစ်လို့လဲဆိုတော့ဒီနေ့ခေတ်ချိန်မှာကြီးမယ်ဆိုလို့ချင်းလဲအာမိန်းမနဲ့မိန်းမလက်ထက်တာလို့ယောက်ျားနဲ့ယောက်ျားလက်ထက်တာလို့ရှိတယ်ဒါကြောင့်မို့ဒီမှာတော့တိတိကျကျကိုဖော်ပြထားတယ်မိန်းမတူနဲ့ယောက်ျားတူဆိုပြီးတော့မှဖော်ပြထားတယ်အာအဲ့ဒါဆိုလို့ချင်းဖျားသခင်ရအလိုတော်မိန်းမတူယောက်ျားတူပဲဖြစ်တယ်ဆိုတာကိုကျွန်တော်တို့ရှေ့ဥစွာသိရတယ်ပေါ့နော်ပြီးတော့ဒီမင်္ဂလာဆောင်တာပေါ့နော်ဒီထိမလက်ထက်ချင်းဆိုလဲဖျားသခင်အလိုရှိတဲ့အရာဆိုတော့ကျွန်တော်သိရတယ်ဘာဖြစ်လို့ဒီကဘာဦးအစမှာတဲ့ကနော်ဘုရားသခင်ကဒီလက်ထက်ထိမှခြင်းကိုသူကိုယ်တိုင်ပြုလုပ်ပေးခဲ့တယ်နော်ဒီယောဟန်အခန်းကြီးအာယောဟန်အခန်းကြီးနှစ်အငယ်7မှာဟောယောဟန်အခန်းကြီးနှစ်ပေါ့နော်အမအကလုံးဖတ်မယ်ဆိုလို့ရှိရင်ဒီအာခရစ်တော်ရဲ့ပထမဦးဆုံးနမိတ်လက္ခဏာပြတဲ့အရာထဲမှာလဲပေါ့နော်ဒီကာနမြို့မှာဒီမင်္ဂလာဆောင်ဘက်မှာပေါ့နော်သူဒီနမိတ်လက္ခဏာပြတာအာသူခရစ်တော်ရဲ့ပထမဦးဆုံးနမိတ်လက္ခဏာဒီလက်ထက်ထိမှခြင်းပွဲမှာပဲတွေ့ရတယ်ပေါ့နော်ပြီးတော့ကပောက်ချက်ကကြီးတင့်ငင်28မှာဆိုလို့ရှင်လဲအချင်းတို့များပြားစွာမွေးဖွားကြလောလို့ပြောထားတယ်။ဒါကြောင့်မို့လက်ထက်ထိန်သာခြင်းဟာဘုရားသခင်အလိုတော်ရှိတဲ့အရာဖြစ်တယ်။ဘုရားသခင်အားပေးတယ်ပေါ့နော်။အာလူပြိုကြီးတွေအပြိုကြီးတွေနေဖို့တော့ဘုရားသခင်အားမပေးဘူးလို့တော့ဒီမှာအာကျမ်းစာဒီမှာကြည့်မစင်တော့တွေ့ရပေါ့နော်။ဒါကတော့အာလူပြိုကြီးတွေအပြိုကြီးတွေကိုဘုရားသခင်မချစ်တော့မဟုတ်ပါဘူးနော်။အားလုံးကိုဘုရားသခင်ချစ်တယ်။သို့သော်လည်းလက်ထက်ထိန်သာခြင်းဟာဘုရားသခင်အလိုတော်ရှိတဲ့အရာဘုရားကောင်းကြီးပြည့်တဲ့အရာဖြစ်တယ်ဆိုတာကိုတော့ကျွန်တော်တို့ဒီမှာအာတွေ့ရတာပေါ့နော်အာပြီးတော့ဆက်ကြည့်မယ်ဆိုလို့ရှင်လဲဒီအာရှေ့ဘိုးဘေးညာနေပရော့ဖက်ဆာအောက်မှာကျွန်တော်တို့အာကြည့်မယ်ဆိုလို့ရှင်ပေါ့နော်အခန်းနှစ်မှာကြည့်မယ်ဆိုလို့ရှင်ဗာပြောလဲဆိုတော့မင်္ဂလာဆောင်ခြင်းအမှုတည်တဲ့အတရေရှိဤတဲ့လက်ထက်ထိန်များခြင်းအမှုတည်လူသားများကိုဘုရားသခင်ရှေ့ဦးပထမပေးတော်မူသည့်စုကျေစုများတွင်တစ်ခုအပါဝင်ဖြစ်ပါတယ်လို့တွေ့ရတယ်နော်ဒါမို့ဒီလူသားတွေရဲ့ပထမဦးဆုံးဘုရားသခင်ပေးတဲ့စုကျေးဇူးပါဆိုလို့ရှိရင်လက်ထက်ထိမှခြင်းဖြစ်တယ်တဲ့နော်ဒီဘုရားသခင်ကအာဒံနဲ့ဧဝကိုဖန်ဆင်းပြီးတဲ့အချိန်မှာဒီပထမဆုံးပေးတဲ့စုကျေးဇူးပါဆိုလို့ရှိရင်လက်ထက်ထိမှခြင်းပဲဖြစ်တယ်ဆိုတာကိုကျွန်တော်တို့အာဒီနှုတ်ကပတ်တော်အပြင်တွေ့ရတယ်ပြီးတော့အပြစ်တွင်ကြဆုံးပြီးနောက်ဧရင်ဦးရင်မှအာဒံယူဆောင်လာခဲ့သောအရာနှစ်ခုတွင်တစ်ခုဖြစ်ပါတယ်လို့ပြောထားတယ်နော်ဒီအာဒီအာဧရင်ဦးရင်ထဲမှာsorry sara မနက်တည်းလေအေရီဦးတဲ့မှာအာဒံနဲ့ဧဝနေတဲ့အချိန်မှာပေါ့နော်သူတို့အခွင့်အာလုံးရှိတယ်ဒီအသစ်သီးတွေစားပိုင်ခွင့်ရှိတယ်ဘုရားသခင်နဲ့အတော်လာလမ်းလျှောက်ခွင့်တွေရှိတယ်သို့တော်လည်းအပြစ်ကြပြီးတော့အဲ့ထက်ထွက်သွားတဲ့အချိန်မှာဆိုလို့ရှင်တော့ယူဆောင်သွားလို့ရတဲ့အရာနှစ်ခုပဲရှိတော့တယ်တဲ့ဒီလက်ထက်ထိမှခြင်းနဲ့ဥပုပ်ဆောင်ခြင်းနှစ်ခုပဲရှိတယ်ပေါ့နော်ကျန်တဲ့ဒီအဲ့ဒီအသစ်အသက်ပင်ကအသီးစားခြင်းတွေအဲ့ဒါတွေအားလုံးကိုတော့သူတို့ထားခဲ့ရတယ်ပြီးတော့ဒီအာဟိုတုန်းကတော့ကြမ်းကြမ်းတမ်းတမ်းအလုပ်မလုပ်ပဲတယ်ပေါ့နော်ဘုရားသခင်ပေးတဲ့ဒီအာဖန်ဆင်းတဲ့အရာတွေကိုကြည့်ရှုပြီးတော့တက်တောင်းတက်တာနဲ့ပေါ့နော်ဒီလိုနေရမယ့်အရာတွေကိုထားခဲ့ရတယ်ပေါ့နော်သို့တော်လည်းဒီလက်ထက်ထိမှခြင်းကိုတော့ယနေ့တိုင်အောင်ပဲပေါ့နော်လက်ထက်ထိမှခြင်းရသလိုရှင်အာရှိသေးတယ်ဘုရားသခင်ချပေးတဲ့အရာဖြစ်တယ်ဒါကြောင့်မို့ဒါဆိုလို့ရှင်ဘုရားသခင်ပေးတဲ့ကောင်းချီးမင်္ဂလာတစ်ပါးဖြစ်တယ်ဆိုတာကိုကျွန်တော်တို့တွေ့ရတာပေါ့နော်ပြီးတော့ဗာဆက်ရေးထားသေးလဲဆိုတော့ဧဝကိုဖန်ဆင်းတာဟာဆိုလို့ရှင်နဲ့အာဒံရဲ့နာယူနဲ့ဖန်ဆင်းတာဟာဆိုလို့ရှင်ပေါ့နော်သူ့ရဲ့အတိတ်ဘက်ကမိမကယောက်ျားကိုအုပ်ဆိုးဖို့အတွက်မဟုတ်ဘူးတဲ့နော်ပြီးတော့အုပ်ဆိုးဖို့အတွက်မဟုတ်တယ်လို့မျိုးပဲပေါ့နော်ယောက်ျားရဲ့အာဒံရဲ့အောက်မှာနင်းပြဖြစ်ဖို့လည်းမဟုတ်ဘူးပေါ့နော်ဒီဒန်းတူညီမျှကြာတာဒီလိုမျိုးတယောက်နဲ့တယောက်အာ level တူတူပဲဆက်ဆံဖို့ဆိုတာကိုဒီမှာကျွန်တော်တို့တွေ့ရတယ်ပြီးတော့အာကို့အသားတွေကအသားကို့အယူတွေကအယူပေါ့နော်ဒါကြောင့်မို့အာလူတွေကကိုလောက်ကျွေးမယ်ဆိုလို့ရှိရင်ကိုအသားတဲ့ကိုအတွက်ပေါ့နော်ကိုရဲ့ခန္ဓာကိုယ်ကိုရဲ့အသွေးအသားအတွက်ကိုအလောက်ကျွေးပြုစုတယ်ပေါ့နော်ဒါဆိုတော့ဒါမှမဟုတ်ကိုကအိမ်တော်ပြုတ်ပြီဆိုတဲ့အခါမှာကိုယောက်ျားကိုမိမကိုရဲ့အသွေးအသားဖြစ်တဲ့တို့ကြောင့်မလို့ကိုလောက်ကျွေးပြုစုရမှာဖြစ်လို့ပေါ့နော်အာကိုမိဘကိုစွန့်ပြီးတော့အာသူတို့တိမ်တော်နေရမယ်ဆိုတာကိုလည်းကျွန်တော်အေဘခန်းကြီး929တို့ကပေါ့ကျန်းခန်းကြီး124မှာလို့ဆိုလို့ရှိရင်ကျွန်တော်တို့အဲ့ဒီမှာကြည့်မယ်ဆိုလို့ရှိရင်တွေ့ရတာပေါ့နော်ဒါကြောင့်မလို့အာဒီထိမ်းများလက်ထက်ချင်းကဘုရားသခင်ရဲ့ပေးတဲ့ပထမဦးဆုံးစုကျေးဇူးတစ်ခုဖြစ်တယ်ဆိုတာကိုကျွန်တော်တို့တွေ့ရတယ်နောက်ထပ်စုကျေးဇူးတစ်ခုအနေနဲ့ကတော့ဒီအလုတ်ကင်ဖြစ်တယ်ဘုရားသခင်ကပေါ့နော်အာဒံနဲ့ဧဝကိုဖန်ဆင်းတယ်အာပထမဆုံးစုကျေးဇူးပြုတဲ့လက်ထက်ထိမှခြင်းကိုပြုလုပ်ပေးတယ်ပြီးတဲ့အချိန်မှာဆိုလို့ချင်းဗာဒီမှာရေးထားလဲဆိုတော့ဧဒင်ဥယျာဉ်တွင်နေထိုင်ကြသည့်ဇနီးမောင်တန်အားတဲ့ဥယျာဉ်ကိုပြုစုစောင့်ရှောက်ရန်တာဝန်ပေးခဲ့ပါသည်တဲ့နော်ဒါဆိုလို့ချင်းဥယျာဉ်ကိုပြုစုစောင့်ရှောက်ဖို့တာဝန်ပေးတယ်ဆိုတဲ့ကဒါအလုတ်လို့ဖြစ်တယ်အလုတ်ကကောင်းကြီးဖြစ်တယ်ဆိုတာကျွန်တော်တွေ့ရတော့လူတွေတော့အာအလုတ်လုတ်ကတာအာပြင်းတာတို့အလုတ်လုတ်မလုတ်ချင်းဘူးတို့အလုတ်ဆိုလို့ချင်းအမျိုးမျိုး complain တက်တယ်နော်ဒါမှလည်းလို့အလုတ်ကကောင်းကြီးမင်္ဂလာဖြစ်တယ်ဆိုတာကိုကျွန်တော်တို့တွေ့ရတယ်ဘာဖြစ်လို့လဲဆိုတော့
အလုတ်လောက်တဲ့သူကအလုတ်မလောက်တဲ့သူကိုကျွန်တော်တို့ကြည့်မယ်အရှင်ကြည့်မယ်ဆိုလို့ရှိရင်ပေါ့နော်လောက်လောက်တဲ့သူတွေကပို့ပြီးတော့မှအဲကျမ်းမာရေးကောင်းနေဆိုတာကိုကျွန်တော်တို့တွေ့မြင်ရတယ်နော်အလုတ်မလောက်တဲ့သူတွေအဲ့ဒါအဲ့ဒါအဲ့ဒါအားကျွန်တော်တို့ရဲ့အသက်တွေပဲပြီးတော့ဒီဥယျာဉ်ကိုစောင့်ရှောက်ဖို့ဘုရားသခင်ကပေးတဲ့ဆိုတဲ့ကတော့ဒီစိုက်ပျိုးမွေးမြူရေးကိုဘုရားသခင်
က်เนาะဒီအခြေနေတွေလာတရားဥသူကြီးတွေလာစီးပွားရေးသမားတွေလာအမျိုးမျိုးပဲလာတယ်တဲ့ဒါပေမဲ့လို့ကသူမတွေ့တာတဲ့ဒီလေယာလှုပ်ရှားတဲ့လူတွေကတော့မတွေ့ဘူးလို့ပြောတယ်တဲ့เนาะတော့အဲ့ဒါအံ့ဩစရာပဲเนาะဒါဆိုလို့ရှိရင်ဘုရားသခင်ကပထမအဆုံးပေးရတဲ့အလုပ်ကဘာလဲဆိုတော့အေးဥယင်ဘောနောအေးတင်ဥယင်ကိုပြုစုစောင့်ရှောက်ဖို့ဒီစိုက်ပိုးစိုက်ပျိုးမွေးမြူဖို့ဒီအလုပ်ကဆိုလို့ရှိရင်အမတမလူတွေအတွက်စိတ်ချမ်းသာစရာဖြစ်စေပျော်ရွှင်စရာဖြစ်တာဘောနောကောင်းကြီးဖြစ်တယ်ဆိုတာတွေ့ရတယ်ဒါကျွန်တော်တို့ကဒီပေမန်းပြီးတော့မှစိတ်ညစ်စရာမဟုတ်ဘဲနဲ့ကောင်းကြီးမင်္ဂလာဖြစ်တယ်ဆိုတာကိုကျွန်တော်တို့ကဒါဒုတိယအနေနဲ့ဘောနောကောင်းကြီးမင်္ဂလာဆိုတာကိုတွေ့ရတယ်ဘောနောဒါမှလည်းဘောနောဒီရှေ့ဘူးပုညနဲ့ proper ညမှာလည်းဗာပြောလဲဆိုတော့ထိုလုပ်ငန်းတည်တဲ့သူတို့အားမောပန်းနွမ်းနယ်မှုကိုမဖြစ်စေဘဲတဲ့ပျော်ရွှင်ကျဉ်နူးမှုနဲ့ဒါပျော်ရွှင်ကျဉ်နူးမှုနဲ့တန်မာကြံ့ခိုင်မှုကိုဖြစ်စေခဲ့ပါသည်တဲ့နော်သူရဲ့ပျော်ရွှင်မှုလည်းဖြစ်တယ်ကြံ့မာမှုလည်းဖြစ်တယ်ဆိုတာကိုဒီမှာပေါ်ပြတာတယ်သူဤစိတ်အာရုံများမပြတ်လွင့်ရန်တဲ့နော်ခန္ဓာကိုယ်ခွန်အားတိုးပွားစေရန်နဲ့အစွမ်းများဖွံ့ဖြိုးလာရန်အတွက်အလုလုချင်းကိုကောင်းချီးမင်္ဂလာတစ်ခုအနေဖြင့်ဖရာသခင်တတ်မှတ်တော်မူခဲ့သည်တဲ့နော်ကျွန်တော်အလုမရှိရသူကဒီခေတ်ဆိုပို့ဆိုးတယ်နော်ဖုန်းကြည့်ပြီးတော့မှအတွေ့အကြုံပြတ်လို့မျိုးဟိုတွေ့ဒီတွေ့နဲ့ကျွန်တော်ဆိုရင်တော့မနည်းရတော့ဒီဆရာခံမပြောရတဲ့ဥစ္စာနဲ့ပတ်သက်ပြီးတော့တခြားသူတယောက်ကနေပြီးတော့မှပြန်ပြီးတော့မှအဲ့ဒါကို complain ပြီးတော့ကျွန်တော်တို့ညီမအခလေးကပို့လာကျွန်တော်ကြည့်တော့မှအတွေ့ရဟိုရောက်ဒီရောက်နေဆိုတော့အဆင်မပြေဘူးဒါအလုပ်ရှိတဲ့ခါကျတော့ကျွန်တော်တို့အတွေ့ရစုစည်းမိတယ်လေနော်ကိုယ်အလုပ်မှာကိုယ်အာယုံဆိုင်တဲ့ခါကျတော့အဲ့ဒါကောင်းကြီးတစ်ခုဖြစ်တယ်အာယုံဆိုင်တယ်ပြီးတော့ကိုယ့်ရဲ့ကျမ်းမာဖို့လည်းဖြစ်တယ်ဆိုတာကိုကျွန်တော်တို့တွေ့ရတယ်ဘောနော်ဒါကောင်းကြီးမင်္ဂလာတစ်ခုဖြစ်တယ်ဆိုတာကိုကျွန်တော်တို့ဒီမှာထင်ထင်ရှားရှားတွေ့ရတယ်ပြီးတော့ဒီမာရဏတာနော်ဒီမာရဏတာစာအုပ်300စာမျက်နှာ350မှာလည်းဗာပြောလဲဆိုတော့ဘုရားသခင်ကသူဟာအလုသမားဖြစ်တယ်တဲ့ကောင်းကင်တမန်တွေကလည်းတဲ့ဒီလူသားတွေအကယ်တင်ခြင်းကြဖို့သူကအလုအများကြီးလုပ်နေတယ်အလုသမားတွေပဲဖြစ်တယ်ပေါ့နော်ဒါမှမဟုတ်ဘုရားသခင်ကိုယ်တိုင်ကအလုလုပ်တယ်ဒါမှမဟုတ်ကျွန်တော်တို့ကအလုလုပ်ရမယ်ဆိုတာကိုတွေ့ရတာပေါ့နော်ပြီးတော့ဗာပြောလဲဆိုတော့ဘုရားသခင်ကတကယ်အလုသမားကောင်းကြီးဖြစ်တယ်တဲ့သူ့ရဲ့သူတွေကိုလည်းသူ့ရဲ့စီမံကန့်ကွက်မှုအောက်မှာအလုလုပ်ဖို့သူကခန့်အပ်ထားတယ်တဲ့နော်ပြီးတော့ဒီမာသဲထဲမှာလည်းကြည့်မယ်ဆိုလို့ရှင်လည်းအနောက်ဆုံးသောကာလမှာတာရုတစ္ဆာရှိတဲ့ငေသားကောင်ငါနဲ့အတူစားတော့ပါလို့နော်ဒီလိုပြောထားတယ်နော်တာရုတစ္ဆာရှိတဲ့ပြင်းကြီးတော်သူငါနဲ့အတူစားတော့ပါလို့မပြောဘူးနော်ဒီအလုသမားကိုပဲနော်ဒီ label လို့ပြောတာကိုအင်္ဂလိပ်လိုမှရောအလုသမားကိုပဲကောင်းကင်နိုင်ငံမှာကျွန်တော်တို့အလုလုပ်တဲ့သူတွေကိုပဲတွေ့ရမှာပေါ့နော်ဒီသူ့ရဲ့တပည့်တော်တွေကိုယူရတဲ့ခါမှာဆိုလို့ရှိရင်လည်းအလုသမားတွေကိုပဲယူတာတွေ့ရတယ်နော်နောက်ဆုံးအနေနဲ့ပေါ့နော်ကျွန်တော်အတူရုပ်အနေနဲ့ဆက်ပြောမယ်ဆိုတော့ဥပုံနေဖြစ်တယ်တတိယအနေနဲ့ဥပုံနေကိုဖြစ်ပါတယ်နော်ဘာဖြတ်တင်ကပထမအနေနဲ့ကျွန်တော်တို့တလက်တထိမြချင်းကောင်းကြီးမင်္ဂလာဒုတိယအနေနဲ့အလုတ်အကန်ကောင်းကြီးမင်္ဂလာဆုကျေးဇူးကိုပေးပြီးတော့တတိယအနေနဲ့ဗာလဲဆက်ပြီးတော့မှနောက်တစ်ရက်မှာကျွန်တော်ဥပုံနေရောက်တဲ့အခါမှာဖခင်ကဥပုံနေကိုပေးတယ်ကျွန်တော်တို့ဥပုံနေမှာကျွန်တော်ကြည့်မယ်ဆိုလို့ချင်းဟေရှာမှာကျွန်တော်ကြည့်မယ်ဆိုလို့ချင်းတော့ဗာပြောလဲဆိုတော့ဖခင်ကဟေရှာခန်းကြီး40ငန်းနဲ့ဆက်ချင်မှာဆိုဖခင်ကမောပန်းနဲ့ဖခင်မဟုတ်ဘူးနော်သူကမမောပန်းဘူးသူလည်းအနာယူခြင်းရဆိုလို့ချင်းတဲ့လူတွေနဲ့သူနဲ့အမြဲတမ်းဆက်သွယ်မှုရှိဖို့သူနဲ့စကားပြောဖို့လမ်းလျှောက်ဖို့အချိန်ယူဖို့ဖြစ်တယ်ဆိုတာကိုကျွန်တော်တို့တွေ့ရတာပေါ့နော်ပြီးတော့ဒီဖရာသခင်ကဥပုံနေပေးရခြင်းအကြောင်းအရာကတဲ့ဥပုံနေရောက်တဲ့အခါမှာလူတွေကဖရာသခင်ရဲ့ဒီဖန်ဆင်းခြင်းအကြောင်းတွေကိုပေါ့နော်ပြန်ပြီးတော့မှသူ့ရဲ့သားသမီးတွေကိုစင်ကယ်ပြီးတော့မှတက်တည်ခံဝင်ငါဖို့ဖြစ်တယ်ဆိုတာကိုဒီကျွန်တော်တို့ရှေ့ဘူးပြပြနဲ့ပြောမှမများစားအောင်အခန်းကြီးနှစ်မှာဆိုလို့ရှိရင်တွေ့ရတယ်ဒီဟာဆိုလို့ရှိရင်ဥပုံနေရဆိုလို့ရှိရင်တကယ်ကောင်းကြီးမင်္ဂလာဖြစ်တယ်ဆိုတာကိုကျွန်တော်တွေ့ရတယ်စံစာထဲမှာကဘာပြောထားလဲဆိုတော့သူဖျားတဲ့ငါတက်ရှင်းစီတယ်တဲ့ညင်ဝတ်စွာနေတယ်တဲ့ကောင်းကြီးပေးတယ်လို့ပြောတယ်နော်ဒီနေ့ကိုဥပုံနေ့ကိုကောင်းကြီးပေးတယ်လို့ပြောတယ်တို့ကြောင့်မလို့ကျွန်တော်တို့ဖျားသခင်နဲ့နေ့တိုင်းကျွန်တော်တို့စကားပြောလို့ရပါတယ်သို့တော်လည်းကောင်းကြီးပေးတာကတော့ဥပုံနေ့မှာကောင်းကြီးပေးတာပြီလို့ကျွန်တော်တို့ဖျားသခင်နဲ့ဥပုံနေ့မှာမိသားဟာဖွဲ့မယ်ဆိုလို့ရှိရင်ဒီဥပုံနေ့ကောင်းကြီးမင်္ဂလာကိုခံစားရရှိမယ်ဆိုတာကိုကျွန်တော်တို့ကြမ်းစာကလည်းတိတိကျကျပေါ်ပြထားတယ်ဒါကြောင့်မလို့ကျွန်တော်အနေနဲ့နေ့ကုန်အနေနဲ့ပေါ့နော်ဒီအပြစ်မဝင်ခင်မှာဖျားသခင်ပေးခဲ့တဲ့ကောင်းကြီးမင်္ဂလာ၃ခုကပထမဆုံးလက်ထပ်ထိမှချင်းကောင်းချင်းမင်္ဂလာပြီးတော့အလုတ်ကိုင်းပေါ့နော်ဒီအစိုက်ပြွေးမွေးမြူအလုတ်ကိုင်းတစ်ခုအနေနဲ့ကောင်းချင်းမင်္ဂလာတတိယတစ်ခုအနေနဲ့ဥပုတ်တော်နဲ့ကောင်းချင်းမင်္ဂလာပေါ့နော်စုကျေစုသုံးခုကိုကျွန်တော်တို့လူသားတွေအတွက်ဘုရားသခင်ပေးခဲ့တယ်ပြီးတော့ကောင်းငင်နိုင်ငံတော်ရောက်လို့ရှင်လည်းပဲကျွန်တော်တို့ဟေရှာမှာပြောလဲဆိုတော့ကောင်းငင်တဲ့နဲ့မြေကြီးတဲ့မှာ
ကိုဟာနဲ့ကိုပေါ့နော်အိမ်နေစကိုဟာနဲ့ကိုဒီစပြည့်ဥယျာဉ်နေစိုက်ပြပြီးတော့မှာစားရမယ်ပေါ့နော်ပြီးတော့လာဇန်းနေနဲ့ဥပုံနေမှာလည်းဘုရားသခင်ရဲ့ပြန်ဝတ်ယူကိုကိုရမယ်ဆိုတော့ဒီအလုတ်အကိုင်နဲ့ဥပုံနေရဆိုလို့ချင်းကောင်းကင်နိုင်ငံတော်မှာအဒီကောင်းကင်တင်းနဲ့မြေကြီးတင်မှာတော့ဆက်ရှိနေအောင်မယ်ဆိုတာကိုကျွန်တော်တွေ့ရတယ်ဒါမှမဟုတ်ဒီဘုရားပေးတဲ့ကောင်းကြီးမင်
တင်နေကိုထိုက်လေးတယ်ပေါ့နော်သူလည်းသူ့ရဲ့အကြောင်းအရာနဲ့ပြောကြဒီထက်လေးလေးနက်နက်ပြောလို့ရတဲ့တကယ်ပြောလို့ကောင်းတဲ့အကြောင်းအရာဖြစ်တယ်ပေါ့နော်ဒါကြောင့်သူလည်းတဆောင်ပိုင်းမှာတော်လေးကိုရှာလိမ့်သွားတယ်တင်နေဆိုပြီးပြောလိုက်ရတယ်ပေါ့နော်ဒါပေမဲ့လည်းအများကြီးပါသွားတယ်အနှစ်သာရတယ်အများကြီးပါသွားတယ်ဆိုတာကိုတွေ့ရတယ်ပေါ့နော်ကျမတို့အဲဒီလက်ထက်ထိန်များခြင်းဥပုံနဲ့ဘုရားသခင်နဲ့အတူသွားလာခြင်းအလလုတ်ခြင်းတွေအဆိုလို့ရှင်အပြစ်ဝင်ပြီးနောက်ပိုင်းမှာလဲဆက်လက်ပြီးတော့ထိမ့်သိမ်းဆောင်ရှောက်ဖို့ဘုရားသခင်ကပေးထားတယ်ပေါ့နော်ဆိုတော့ကျွန်တော်တို့အဲတွေးမိတယ်ပေါ့နော်လူတယောက်ဖြစ်လာတဲ့အခါမှာပျော်ရွှင်ဖို့ဆိုလို့ရှင်အဲ့ဒီအရာလေးချက်ကအရင်အရေးကြီးတယ်လို့မြင်မိတယ်ပေါ့နော်နေ့တိုင်းဘုရားသခင်နဲ့သွားလာမယ်ဥပုံဆောင်မယ်ဒါတခင်ရဲ့ဥပုံနေပေါ့နော်ဥပုံနေဆိုတာလည်းကောင်းကြီးတပါးပဲပေါ့နော်ဆိုတော့အလုလုမယ်အလုလုချင်ရဆိုလို့ရှိရင်လည်းကျမတို့ခန္ဓာစိတ်ဝိညာဉ်အားလုံးစမ်းမဖို့အတွက်အရေးကြီးတဲ့အရာဖြစ်တယ်ကျမတို့မိသားစုနဲ့အရှိမယ်ဆိုလို့ရှိရင်လည်းဒါပဲအကောင်းကြီးပဲပေါ့နော်ဆိုတော့ကျမတို့အပြစ်ဝင်တဲ့ကဘာထဲမှာလည်းပဲစစ်မှန်တဲ့ပျော်ရွှင်တဲ့နိလန်ကိုဖျားတခင်ကပေးထားသေးတယ်ဆိုတာကိုတွေ့ရတယ်ပေါ့နော်သူရဲ့ထူးခြားချက်တွေကအားရလည်းပါဝင်တယ်လို့မြင်တယ်ပေါ့နော်ကျေးဇူးတင်တယ်ကျမတို့ဒီ comment တန်ပါဆိုလို့ရှိရင်ပေါ့နော်ခုနကမေကွန်ထရီစီမေးတဲ့မေကွန်နဲ့ပတ်သက်ပြီးတော့အဲဒေးဗစ်အေကဒီမှာ comment ထားတာတွေ့ရပေါ့နော်သူကပြောတာကတော့ဒီအကယ်၍ဖျားသခင်ကသူပြောချင်တာကတော့အမ်သိဖြစ်နေတဲ့အချိန်မှာဖန်ဆင်းတာလည်းဖြစ်နိုင်တယ်ဒါမှမဟုတ်ရင်လည်းအမ်ဖန်ဆင်းပြီးမှကောင်းကာရမနာကနေတော့ခံရတာလည်းဖြစ်နိုင်တယ်ပေါ့နော်ဆိုသူလည်းအဲ့လိုမျိုးအတွေးမျိုးရှိတဲ့အကြောင်းပြောတယ်ပြီးတော့ဒီ the spirit of prophecy volume 1အရာပေါ့နော်ဖန်ဆင်းခြင်းအမှုကိုခရစ်တော်ကပြုလုပ်ခွင့်ရတာကိုစာရန်ကမနာလို့ဖြစ်တာကြောင့်သူအပြည့်ရှာပြီးဖခင်ကိုပုံကန်ခဲ့တယ်ဆိုရဲသဘောရှိရပါလားဒါကြောင့်ကောင်းကင်မှာစစ်မဖြစ်ခင်ကဘာကြီးကဖန်ဆင်းပြီးသားလို့သူကတော့ထင်တယ်ဆိုပြီးတော့ကျမတို့ကိုဝင်ကသွားရဲပေါ့နော်ဆိုတော့ဒါလည်းသူလည်းသူ့ရဲ့အာဘယ်လိုပြောမလဲကိုးကားထားတဲ့ချက်လက်တွေနဲ့ကျမတို့ကိုပြင်လဲပြီးတော့ဝင်ကပေးရဲပေါ့နော်ဆိုတော့တစုံတစ်ယောက်လည်းဒီမေကွန်ရှိမယ်ဆိုလို့ရှိရင်ဒီမှာလာပြီးတော့ကိုယ်နိုင်တယ်အပြည့်ရှာနိုင်တယ်လို့ပြောရှင်နေပေါ့နော်ဆမစီလည်းအာမင်ပြီးတော့မမီလန်လည်းအာမင်ဆိုပြီးတော့ကျမတို့ကို comment ပေးထားတာတွေ့ရတယ်သေစုတန်ရပေါ်တင်ညနေမှာလည်းကျမတို့ဆွေးနွေးသွားတဲ့အကြောင်းအရာတွေလည်းအင်မတန်မှခွန်အားရကြအကြောင်းအရာတွေဖြစ်တယ်ပေါ့နော်ရှိပါသေးရဲ့ကျမတို့ဆက်လက်ပြီးတော့ဆွေးနွေးမယ့်အရာလေးတွေပေါ့နော်နောက်ထပ်အရာတစ်ခုอ่ะပေါ့နော်ခုနကဘုရားသခင်ကဖန်ဆင်းပြီးသွားပြီပေါ့နော်ပြီးတဲ့အခါမှာသူနောက်ဆုံးမှာဆိုလို့ရှိရင်လူကိုလည်းဖန်ဆင်းတယ်ပေါ့နော်ဆိုတော့လူကိုဖန်ဆင်းတဲ့အခါမှာသူရဲ့တဏ္ဍာနဲ့အညီဖန်ဆင်းတယ်လို့ပြောတဲ့အခါမှာအဲတချို့တွေကပြောကြတာပေါ့ဟာသားလောက်ကြတာပေါ့နော်တချို့တွေဆိုလို့ရှိရင်အာမျက်မြင်တာတွေလည်းရှိမယ်ဒုက္ခတာဖြစ်နေတာလည်းရှိမယ်မပြည့်မစုံခြေလက်အိမ်ကမပြည့်မစုံဖြစ်နေတာလည်းရှိမယ်သူများတွေကမြုပ်ဆိုးတယ်လို့ပြောရလည်းရှိမယ်ပေါ့နော်တချို့တွေကြတော့ရုပ်ဆိုးတယ်ဆိုတာနေရဖျားသခင်ရဲ့တဏ္ဍာပေါ့နော်ဆိုပြီးတော့ဟာတိုက်တဲ့ဒူတွေလည်းရှိတယ်ပေါ့နော်ဆိုတော့ဖျားသခင်ရဲ့တဏ္ဍာနဲ့ညီဖန်ဆင်းလို့ပြောတဲ့အခါမှာဘာကိုပြောရလဲပေါ့နော်ကျမတို့ခန္ဓာကိုယ်ရုပ်သွင်းပြလားကျမတို့ရဲ့စိတ်လားကျမတို့ရဲ့ emotion ခံစားချက်တွေကိုပြောရလားဘယ်အပိုင်းကဖျားသခင်ရဲ့တဏ္ဍာနဲ့အညီဖန်ဆင်းတယ်လို့ပြောရလဲဆိုတာကိုကျမတို့ကိုယ်စားဗန်တဲ့နေအနေပြီးတော့ဆွေးနွေးပြဖို့အချိန်ပေးပါတယ်โอเคซื้อได้มาเลยเอ่อยูซ้อมเนาะบ่เนาะจนเราหลูยกช้อจริงเนาะจนเราตะตะลุซ้าจ๋าบ่เนาะดาแม้จนเราปกติกั่วติเราผิดล่ะบ่เว้ยจนเราอาบ่มาคันบ่บ่เนาะโอเคถ้าจนเราโลกมาตั้วจนเราตั้วเหลียใต้มาอมวานีโกฤเลยจนเราไม่ทันเงินชิ้นเนี่ยอายชื่อแหละดูอัศสะจริงเนาะเราสะสะจริงตุ๊ยเราดูแล้วซะนอกไปจะไม่ดูတော့เนาะบลูโกล่ะตรุโหเป็ดเล่นกันนอกจ้วงเนี่ยเล่นญูดูกันเบเตี่ยวเบเตี่ยวสุดาคွဲช้าနိုင်တယ်နောက်ไปสกาเปาะไล่หูอ่ะคွဲช้าနိုင်တယ်ဘောเนาะเบเตี่ยวเปาะနေတယ်ตุ๊ยตะชู่หลูเนี่ยนายีบ้านปูจี้อ่ะนะอจี้กองล่ะငယ်กองไอ้လိုမျိုးคွဲช้าနိုင်တယ်ဘောเนาะဘယ်တော့ပဲตูနေတော့ဒီညို့มาตูတယ်ဆိုတော့နောက်တမျိုးမှာတော့တူတယ်ဆိုပြီးတော့ကျွန်တော်တို့ထင်ရတော့ညာလဲတရက်လောက်လေးနေလိုက်တာ ਨੇ
kwe pya mu de twei la de bo no tu na khang lya blu phit da be ho na khang a di lo mho tu mya lo wa blu phit de ho mya lo wa di lo mho a lo myo bo no phan sin chin kan de di phan sin chin a chin khang ma phya thi khyan byo lai de a ya nga ru pon daran ne a nyi lu go phan sin ja so phan sin ya aw lo byo de khang ma a khu na lo wa sya ma tin set pe twa de ai me kwen ma ba le ကိုကာရလာစိတ်ပိုင်းဆိုင်လာဒါမှမဟုတ်ခံစားမှုပိုင်းဆိုင်ရလာဆိုတဲ့အရာပေါ့နော်အဲဒါတော့မိခွန်းအများကြီးရှိလာခဲ့တဲ့အရာပေါ့နော်ကျွန်တော်အနေနဲ့ဖြစ်ဆွတ်တဲ့အရာမှာတကယ်လုံးဝတိကျကြီးဖြစ်သွားပွင့်အတွက်ကျွန်တော်အာမမခံပါဘူးဒါပေမဲ့တေချာတဲ့အရာတခုတော့ကျွန်တော်ရဲ့မိအဖြေထဲမှာတော့တေချာတဲ့အရာတခုကတော့ပါသွားပါလိမ့်မယ်ကျွန်တော်အဲ့လိုပြောသလိုပဲလူတွေကကျွန်တော်တို့ကျိုးစားတယ်တခါလေဒီလူတယောက်ရဲ့မင်းသမီးပုံတပုံကိုပကြီးစရာတယောက်ကဆွဲလိုက်တယ်ဆိုပါဆိုကျွန်တော်ပုံပဲဆွဲရဆိုပါဆိုအခုခေတ်ကနည်းနည်းအရင်ခေတ်တက်ပို့ပြီးတော့လူရတော်လာတယ်လို့ပြောရမလားအမှုစိတ်နဲ့နော်ဒီအေးပြားတော်မှတူအောင်သူတို့ပကြီးတွေဆွဲနိုင်တယ်ဒါပေမဲ့ဘလောက်ပဲတူအောင်ဆွဲနိုင်သည်ဖြစ်စေကျွန်တော်ကြည့်လိုက်မတူတဲ့အရာတော့ကျွန်တော်တို့ရှာလို့ရတယ်နော်မတူညီမှုတွေအများကြီးရှာလို့ရတယ်။ဒါလူသားတွေလုပ်တဲ့အရာကိုကျွန်တော်လည်းပြောတာပါ။တချို့လူတွေဆိုရင်တော့တူအောင်အရန်တူချင်ကြတယ်။ဟိုမင်းသားရုပ်လူချင်လို့လင်မယားတွေကသူတို့ကလေးကိုအဲ့ဒီမင်းသားရုပ်ဖြစ်လာအောင်သူတို့အိတ်ခမ်းထဲမှာဓပုံနဲ့ချိတ်ဆွဲပြီးတော့အဲ့လိုမျိုးရှိတဲ့မင်းသမီးရုပ်အဲ့လိုမျိုးသူတို့အိတ်ခမ်းထဲမှာသူတို့ကိုဝံတယ်ပေါ့နော်ကိုဝံဆောင်နဲ့မိခင်နေဆိုအဲ့လိုရုပ်လူချင်လို့ဆိုပြီးတော့သူတို့အခန်းထဲမှာချိတ်ဆွဲတာတော့ရှိတယ်ကျွန်တော်ရဲ့ဘေးဘက်ဝန်းကျင်မှာလည်းရှိကြတယ်ဘောနော်ဒါသူတို့လိုချင်တဲ့အရာဘလောက်ပဲတူအောင်လိုချင်တော်ညာလည်းပဲတကယ်မွေးလာတဲ့တော့လေနော်ကွဲပြားမှုတွေရှိတာပဲဘုရားသခင်ကပြောတဲ့အရာကတကယ်ကိုကျွန်တော်ပြန်စဉ်းစားဘုရားသခင်ပြောတဲ့အလုံးဘက်ကိုကျွန်တော်ပြန်ကြည့်မယ်ဆိုရင်ဒါအန်ဒီကိုကာယဘိုင်းဆိုင်ရလားလို့မေးလိုက်တဲ့ခါမှာဘုရားသခင်ကျွန်တော်တို့လိုပဲပါဇက်လက်တွေဒီလိုတွေရှိမလားကျွန်တော်စဉ်းစားတဲ့ခါမှာတချို့လည်းတွေးကောင်းတွေးနေမှာယေရှုခရစ်တော်ကတူတာပဲဒါကယေရှုခရစ်တော်ကလူစားတိခံယူတာကိုလူစားတိခံယူတာတော့တူရမှာပေါ့နော်ဘုရားသခင်ဒီလိုလားဆိုကျွန်တော်တို့ဒီအရာကြီးကအတိအကျကြီးတော့ဘယ်သူဖြေတဲ့အဖြေတော့ကျွန်တော်မကြောက်ဘူးကျွန်တော်နည်းနည်းလဲဘုရားသခင်ဒီလိုကြီးဖြစ်မယ်ဆိုတာတော့ကျွန်တော်မယုံဘူးပေါ့နော်ဒါပေမဲ့အရာတစ်ခုရှိရဒီကျွန်တော်တို့သင်ခန်းစာထဲမှာရှေးဦးပထမဦးဆိုတာနဲ့အဲ့အဓိကကျမ်းပိုက်ရဲ့အောက်မှာပဲဖော်ပြထားတဲ့အရာပါလဲဆိုတော့စာရိတ္တတော်ပေါ့နော်ကျွန်တော်တို့နဲ့ဖရာသခင်ကတူအောင်ဆိုတဲ့နေရာမှာမလွဲသေးချာအောင်ကျွန်တော်တို့ထက်သွင်းပေးထားတဲ့အရာကတော့စာရိတ္တတော်ဖရာသခင်စာရိတ္တတော်ကျွန်တော်တို့အထက်မှာထက်သွင်းပေးထားတယ်ဒါမဲ့ဒါအခုတူသလားဆိုတော့ဒါတော့မတူတော့ဘူးလေဒါကအပြစ်ကြောင့်ပျက်စီးသွားတဲ့အရာဖြစ်သွားတယ်ဒါမဲ့လုံးလုံးပျက်စီးသွားတာတော့မဟုတ်ဘူးအခုချိန်တောင်မှကျွန်တော်တို့ကချစ်တတ်တယ်နော်စာနာတတ်တဲ့စိတ်တွေရှိတယ်ဒီဖျားသခင်ပေးထားတဲ့စာရိတ္တတော်မေတ္တာတရားဒီအရာတွေကဘယ်လိုလဲဆိုတော့ဖျားသခင်ကသူတို့အနည်းဆုံး3ပါးပေါင်းတစုကိုပဲအရင်ဆုံးကြည့်မယ်ဆိုရင်တော့မှဒီ3ပါးပေါင်းတစုရဲ့ချင်းမေတ္တာလဲပတ်မှုကြောင့်တဖြည်းဖြည်းသူတို့ကမေတ္တာတရားတွေပွားများလာတယ်ပေါ့နော်တခြားကောင်းကင်တမန်တွေနဲ့မေတ္တာတရားတွေရှယ်ရမှုကြောင့်ပုံမပွားများလာတယ်ဒီအရာဒီပုံစံတိုင်းပဲကျွန်တော်တို့လူသားတွေကိုဖန်ဆင်းပေးထားတာကျွန်တော်ရဲ့မေတ္တာတရားကဒီတိုင်းပဲတုံ့ပြန်ထားဖို့မဟုတ်ဘူးเนาะကိုတယောက်တည်းပဲနေပြီးတော့မှဒီတိုင်းပဲနေဖို့မဟုတ်ဘူးကျွန်တော်တို့မှရှိတဲ့မေတ္တာတရားစာနာပေးတတ်တဲ့စိတ်ထားလေးကိုအထဲမှာပဲဘယ်လိုပြောမလဲအတင်းဖိထားဖို့မဟုတ်ဘူးเนาะဖွင့်ဟပြီးတော့သူတို့ဘာကိုမေတ္တာပြမယ်လှုပ်ပြမယ်ဒါမှကျွန်တော်တို့ရဲ့မေတ္တာတရားပုံပွားများလာမှာဒါဘုရားသခင်ရဲ့ပုံစံအတိုင်းပဲเนาะဘုရားသခင်ဟုတ်အန်ဒါဖျားသခင်မှာဖြစ်တည်နေတဲ့အရာကျွန်တော်တို့ပေးထားတဲ့အရာဒါတော့လုံးဝမလွဲနိုင်တဲ့အရာတစ်ခုပေါ့နော်ဒါမှကျွန်တော်ကကျွန်တော်ရဲ့အမေကိုချစ်တယ်ကျွန်တော်အမေကလည်းကျွန်တော်ပြန်ချစ်မယ်အဲကျွန်တော်ညီကောင်မောင်နှမလည်းချစ်တယ်သူတို့ကကျွန်တော်ပြစ်ဒီမှာပဲရိုးရိုးပဲဘေးပတ်ဝန်းကျင်ဝင်ကြီးလိုက်မယ်ဆိုကျွန်တော်တို့ကကျွန်တော်ဒီကကျွန်တော်ဘေးနားမှာဗုဒ္ဓဘာသာအိမ်တိုင်ရှိတယ်ပေါ့နော်ဒါကျွန်တော်ရရောက်ချင်းတော့ကျွန်တော်အုံဒီအုံပင်တက်တယ်ကျွန်တော်အုံပင်တက်တယ်နော်ကျွန်တော်အုံပင်တက်တယ်တက်ပြီးတော့အုံဒီခူးပြီးတော့ကျွန်တော်သွားပေးတယ်ပေါ့နော်သွားပေးတော့အုံဒီကလည်းကြီးလှလဲလှရဲဆိုတော့သူအိမ်အမ်းပျော်သွားတယ်ဒါနဲ့နောက်ကျတော့
ကျွန်တော်ကိုပိနေသည့်ပြန်လာပေးတယ်ပိနေစီတွေပေါ့နော်စားကြပြန်လာဒါနောက်ပိုင်းကျွန်တော်ပြန်ပြဒီလိုနဲ့ပဲပြန်သွားဘာကြောင့်လဲဆိုတော့ကျွန်တော်တို့ကမေတ္တာတရားဝင်ညလိုက်ရင်တို့ကလည်းမေတ္တာပြန်ဝင်ပြတယ်ဒါဘုရားသခင်ကလာတယ်ကျွန်တော်တို့ပေးထားတဲ့အရာသူ့ပုံတရံနဲ့ညီဖန်ဆင်းထားတဲ့အရာဒီမေတ္တာတရားတွေပါပေါ့နော်ဒါအဓိကကျွန်တော်ပြောချင်တဲ့အရာကတော့ကျွန်တော်တို့ဘုရားသခင်နဲ့တူညီတဲ့အရာကတော့သူ့ရဲ့စာရိတ္တတော်နဲ့တူညီအောင်ကျွန်တော်တို့ဖန်ဆင်းပေးထားတယ်ဆိုတာကျွန်တော်တို့အမြဲတမ်းသတိချက်ပြီးတော့အဲနေနေပွင့်အတွက်ကျွန်တော်လည်းပြောချင်တယ်ကျွန်တော်ကဏ္ဍဒီလောက်ပဲဖြစ်ပါတယ်ကျေးဇူးတင်ပါတယ်ကျေးဇူးများကြီးတင်ပါတယ်ပေါ့နော်ကျမတို့ကိုအာရှင်းလင်းပြောသွားပေးတယ်ပေါ့နော်ကျမတို့ဘုရားသခင်ရဲ့တဒဏ်နဲ့အညီဖန်ဆင်းတယ်လို့ပြောရတဲ့အခါမှာအဓိကအချက်ချအကြဆုံးကတော့ဘုရားသခင်ရဲ့ဇာရိတ္တနဲ့ကျမတို့ကိုတူညီတာဖန်ဆင်းပေးထားတယ်ပေါ့နော်ကျမတို့မှာတွေးခေါ်နိုင်စွမ်းဖန်တီးနိုင်စွမ်းတွေရှိတယ်တီထွင်းနိုင်သွင်းနေရှိတယ်အဲ့ဒီအရာတွေဟိုအတိတ်ကပြောချင်တာလဲဖြစ်တယ်ဆိုတာကိုနားလည်ရတယ်ပေါ့နော်ဒီမှာအမဆန်ဆန်မင်္ဂလာပါတဲ့နောက်ပြီးတော့အမမီလန်ကပြောတယ်ပေါ့နော်စာရန်ကချောတယ်ဆိုတော့သူလည်းတက်လို့စားတာပဲလားတဲ့သူကညံလဲကောင်းတယ်ပြောတယ်တဲ့တက်တက်လို့စားတာပဲလားပေါ့နော်သူချင်းနဲ့သူရှိတာတော့သိတော့လို့ပါဟုတ်ကဲ့ဒီမေကွန်တွေ့တော့ဗောနော်မနေညတော့ trade trade နဲ့ဒီမချာ zoom ထဲမှာဆိုလို့ရှိရအပြီးသွားတော့စကားပြောတော့ဗောနော်မာဆာကမိုင်းရပြောတယ်သူသက်သက်စားတဲ့အချိန်ပေါ့1996တဲ့သူပြောရပါသက်သက်လို့ကျွန်တော်လိုချောချင်ရေသက်သက်လို့စားကြပါလို့ပြောရသူတွေကအားလုံးဝါဆိုပြီးတော့ညီကြရဗောနော်ဆိုတော့ရုပ်ချောတယ်မချောဘူးဆိုတာကတော့ကြည့်တဲ့သူပါပဲအာမူတည်တယ်ဗောနော်ဆိုတော့ပြောရမယ်ဆိုလို့ရှိရင်ညီမတို့ရဲ့ဒီ lesson ဆိုနေမှုကဲ direction ပြန်သားမယ်ဆိုလို့ရှိရင်တော့ချစ်ချင်းမေတ္တာစိတ်နဲ့ကြည့်ရင်လူတိုင်းချောတယ်ပေါ့နော်ရုပ်ဆိုတဲ့သူမရှိဘူးပေါ့နော်ကျွန်တော်တို့ကိုအာ psychology သင်တဲ့တရားပြောရဲရုပ်ဆိုတဲ့ဆိုတာမရှိဘူးပေါ့နော်အားလုံးကချောတယ်ပေါ့နော်တချို့တွေကပိုချောကြတယ်ပေါ့နော်အဲ့ဒါပဲရှိတယ်ပေါ့နော်ဆိုတော့ညီမတို့တွေကိုဖြတ်ခင်ဖန်ဆင်းတဲ့အခါမှာဘယ်သူမှရုပ်ဆိုတယ်ဆိုပြီးတော့ဖန်ဆင်းထားတာမျိုးမရှိဘူးပေါ့နော်ရုပ်ဆိုးတယ်ချောတယ်ဆိုတာကကျမတို့ဘယ်လိုပြောမလဲလူသားတွေကအာသတ်မှတ်ထားတဲ့ဘယ်လိုပြောမလဲအတိုင်းအထွာတွေလို့နားလည်လို့ရတယ်ပေါ့နော်ဟုတ်ကဲ့ပါနောက်ပြီးတဲ့ခါကျတော့မမီလန်လည်းအာမင်မတ်ရှယ်ဒီချစ်အန်တီရှယ်ဒီချစ်လည်းအာမင်ပေါ့နော်ပြီးတော့ဒီညနေမှာဆိုလို့ရှိရင်လည်းကျမတို့ကို100 million more ပေါ့နော် 100 million more နေပြီးတော့ကျေ1500ပို့ထားတယ်ပေါ့နော်ဆိုတော့ဒါလည်းone of the blessing ပေါ့နော်ကောင်းကြီးမင်္ဂလာဖြစ်တယ်သူလည်းအမြဲတမ်းပတ်တိုင်းနာတော်တာဆင်တယ်ဆိုတော့တွေ့ရတယ်သူလွန်ခဲ့တဲ့ပတ်တွေမှာလည်းသူအများကြီးလည်း share ထားတယ်ပေါ့နော် share ဆိုတာ comment section မှာသူဝင်ငါထားတယ်လည်းအများကြီးရှိတယ်ပါဝင်ဆွေးနွေးပေးရတယ်လည်းအများကြီးရှိတယ်ပေါ့နော်ဆိုတော့ကျွန်တော်တို့လည်းသူအမြဲတမ်းပါဝင်ဆွေးနွေးတဲ့အတွက်လည်းကျေးဇူးတင်နေဝမ်းသာတယ်ကျွန်တော်တို့ထဲမှာလည်းဒီ zoom ထဲမှာလည်းလာရောက်ဆွေးနွေးချင်တယ်ဆိုတော့ရှိရင်လည်းကျွန်တော်တို့အချိန်မရွေးဖိတ်ခေါ်ပါတယ်အမြဲတမ်းပဲကြိုဆိုပါတယ်ဆိုတော့ကိုလည်းဒီကချင်တယ်ပေါ့နော်ဟုတ်ကဲ့ပါကျွန်တော်တို့ရဲ့ဒီဆွေးနွေးချင်းကတော့နောက်ဆုံးပိုင်းကိုရောက်လာပြီဖြစ်တယ်ပေါ့နော်ဒီနောက်ဆုံးမှာဆိုတော့ရှိရင်တော့ကျွန်တော်တို့ကိုဆရာနေပြီးတော့ပေါ့နော်ဒီဖျားသခင်ကဆိုလို့ရှိရင်ကျွန်တော်တို့ကိုဖန်ဆင်းတယ်ကျွန်တော်တို့ကိုချစ်လို့ပေါ့နော်ကျွန်တော်တို့ကိုချစ်လို့ပိညာတော်တွေကိုပေးထားတယ်ဆိုပြီးတော့ကျမတို့ကိုဘယ်လိုပြောမလဲဆရာတွေကပြောတယ်ပေါ့နော်ဒီသင်ခန်းစာလည်းပြောတယ်ဒါပေမဲ့ဖျားသခင်ကကျမတို့ကိုချစ်တယ်ဆိုတာကိုကျမတို့ကဘယ်လိုမျိုးမြင်နိုင်မလဲပေါ့ငါတို့ဖန်ဆင်းတာငါတို့ချစ်လို့ဆိုတာကဘယ်လိုမျိုးနားလည်ရမလဲငါတို့ပိညာတော်ပေးထားတယ်ပိညာတော်တွေစောင့်မှုပေးထားတယ်ဆိုငါတို့ချစ်လို့ဆိုတာဘယ်လိုနားလည်ရမလဲပေါ့နော်ဆိုတာကိုပေါ့နော်အစွန်းလေးဝင်ငါပေးဖို့ပေါ့နော်အခုချိန်မှာဆိုလို့ရှိရင်ဆရာကိုအချင်းပေးပါတယ်။ဟုတ်ကဲ့ကျွန်တော်အမင်းနဲ့အနေငယ်အတွင်းမှာအကြောင်းအရာနှစ်ခုကိုပြောပြမယ်။ခုနကချစ်လို့ဖန်ဆင်းတယ်ဆိုတာနဲ့ပညာတော်ပေးတယ်ဆိုတဲ့ဟာအကြောင်းအပြင်ကျွန်တော်တို့ရဲ့ရှိနေခြင်းကိုတချို့က complain တက်တာတပည့်ချင်းမှာ complain တက်တယ်လေကျွန်တော်တို့ဘာဖြစ်လို့လူဖြစ်ရလဲ။ငါ့ကိုဘာဖြစ်လို့ဖျက်ဖန်ဆင်းနေသေးလဲ။နော်အပြစ်ထဲကြရင်ငရဲပို့မဲ့တူတူဘာဖြစ်လို့ဖျက်ငါ့ကိုဖန်ဆင်းနေသေးလဲဆိုပြီးဖျက်အပြစ်တင်တဲ့လူရှိပါတယ်။ဖျက်ကလူကိုစဖန်ဆင်းတာကငရဲချဖို့မဟုတ်ပဲနဲ့ပျော်ရွှင်ကောင်းစားဖို့အရည်ရွယ်ချက်ဖြစ်ပါတယ်။ဒါပေမဲ့လည်းလူတွေရဲ့နားမထောင်ခြင်းကြောင့်ကျွန်တော်တို့အပြစ်ထဲကြတယ်။နောက်ဆုံးကြတော့အပြစ်ဒဏ်စီရင်ခြင်းခံရမှာဖြစ်တယ်။
Yoba ga tu ye mui pwa re ye go. Yoba ka yin to ange tit me mne ma. Yoba di no go puye mimi pwa do ne go chen se le mwiso di ga nga pwa do ne ye pye si ba se. Ta yao cha go paritere yu bi hu. Ta den cha pyo do niya le pye si ba se. So pito tu ye mui pwa re ne go chen se ke. A chao nga ro. Do ha a yan say sin ye bido kanda ma jamma bene. Do ye si se osa pyonti bido. Do ye tada mi re de de echema. Doga ma ma se na in bene. No, Saudi ya me ya pi de echema. Do ye mui nego do jane zegera pipare. Suluda do piao jesu matem bulo piojina. Nama mui ke yen po gama belo dama do senza mi ke de chene shibare. Digane, general luda dangaro asempi ni jaram hoba. The chua eya poma, the chino shini de lure. No, jamma pi bene mui wala de lure. Chushi ma papilonga mui pala yara lelo. Senza mi de lu shi gau shibale. Medine general erido lure trap. Nabapilo di ma lu, here, Langabapilo, Luma Pike, Bugama, Bello, Senza, Media Luridre. Genorugo, Payaga, Eri Lu, a chain in a song tap or lu, Mashiba. Eri a dredgeau, Duga, Eri a yagani, get them put with Tarogu, say, look at a paper. Genorugo, the time Pitamis when the whole day, Payaba, Vilu di Lu, Doka can go to Naru di Lu, we was it a less of Payao complaint as she called Shile, eh? Payasa Panzenunga. Account bagatine phansin tha de da mae apit so de ya win la pi lo da ga le atin atama win la ma ho pe ne chano ru ye ywe chen mu chao win la de a ya phit de win la pi lo chano ru ha loka ma ni da no ma tan de lo phit twar de da bi mae le di ha ne a song tat pho mo be phaya ga nau ta kha that pi lo myo lin chin go pe pi lo ta ro go se lo pi lo chano ru go ka de na phit par de a da go chano ru di ka ni pyo ni de nok ka pat do win ga ni da le Eddie a chong chong pit, the chuganga lupia chu nan manalida. Sin a lesson yet did a yoga and much horrible bot, sat up in sins are the Lucy Cauchy. There to a mulins the Ashiba, the king issue, young Jim Meso in Tinha, getting Chinya Mapite, getting Chinya editing, pure get a social net yari sore. The dinga cana can yare yare a colo, jogwe to a mapipare. Payaga lugu panzen and Makuna shiga pure bibi. Payaga Lu Panzine Kamatuya that Dando and Yi Panzen Tarlo Biobare. The Dando Lu Biola the Kajaro Payada King at Lugo. The Cha the Risan in a two on Hope, two good I net two on Panzen Tarez or a chain teacher of the Abare. So Payana two on Panzen is Ogre Balauti, Mimia the Lesura, General Erima, the Chasin sign to Yabare. Elo Mimia on Panzen at the job. General Payao Bubido Chiabare. The Jane Demma, Paya the Kinga, Mimia de Luda look, General Colo Ya Alo, De Lurigo, Sigan Betavare, Basiga Lesora, a penya at Digo, Masaya Bulo Piotavare, Da Piojin had to get up. Papilo Dutani the letter, De Lurima, Lula Swa, Ujek when Betalo Vepipare, Paya the King Gorangle, Lula Swa, Ujek when she did, then let General Le. Lulaswa Yu Chapman Paya Dignity Beta Bare, Kaba Ugare Beta Bare. Eddie Beta de Ayago got Payada King General Go Chillo Pide. General Go say yo the Kulu Mapanzen Bene Dugo Pian Bido Lulaswa Chitto Pianta and Panzen Tachin of Payada King at Chichin Nitapi Bare. Dabi Mele General Nine Bagu Yimale Surado General Yu Chapman Bare. Payaya Gatin Chin at Duya Chichin Nitago Yu Bido. Do ye cigar or do ye allure that at this shame? So ye know, General Ye Yuchemu Mangan Biro, General Dwaya Laha, Tower at the Lamp Tibalin, General Erago, my Yebu, so ye know, Dale General Ye Yuchemu Pibal, Payaga General Yuchemu, Ali and Net Yogide, Ali and Net Dambutare, Quimputare, Erale, Payaya Chichimita Pibal, Payaha Anashim Hobu Sura, General Pansin, and Leia, teaching up in Diabar, Edoja Eddie Payaha. Bongji Chin Kanza Kambase, Amiran Udilin Chin Kambase, Lamet Natal Nasen Nemato, General Payago Yimala, Damamahoe, Goye Adane, Goye Lu in Ruba Yimala, General Yet the Wopibare, Payachin, Bongji Base. Amen. Maria Tinganza Gubana, Nicho, Nedamaro Gop, and let you up. I will not appear as I will let you. ဒီနေ့ဘောနော်ဘုရားသခင်ကအာနာရှင်ဖို့ပေါ့ဘောနော်မေတ္တာရှင်မေတ္တာနဲ့ကျမတို့ကိုဖန်ဆင်းတယ်ကျမတို့ကိုပျော်ရွှင်ဖို့ရန်အတွက်လည်းဘယ်လိုအသက်ရှင်ရမလဲဆိုတော့ကိုယ်လည်းနိလန်တွေလည်းပေးထားတယ်ဘောနော်
ဆရာပြောခဲ့တယ်လို့မြင်ပါတချို့တွေကကိုယ့်ရဲ့ဖြစ်တည်မှုကိုအမလို့အမရဖြစ်တယ်အာအဲ့ဒါကြောင့်မလို့လဲသူ့ကိုတတ်တည်ခြင်းသိဖြစ်တဲ့သူတွေလည်းအများကြီးရှိတယ်သူကလောက်တဲ့သူတွေလည်းရှိတယ်ပေါ့နော်ဆိုတော့တို့လူတွေအတွက်ကျမတို့တည်င်းစကားပဲရောက်ဖို့ငါပေးဖို့ကျမတို့မှာတောင်းရှိရဲဆိုတာကိုလည်းတတိပေးနေကြလို့ပဲပေါ့နော်ကျမဆိုလို့ရှိရင်ကျမတို့ကိုတောင်းအေးရနေပြီးတော့ comment တခုပေးထားတယ်ဆရာဆရာမတို့အားလုံးမင်္ဂလာအပေါင်းနဲ့ပြည့်စုံသောဖခင်သခင်ရဲ့ဥပတော်နဲ့ကောင်းခြင်းမင်္ဂလာအရောက်စီတိုင်းပေါ့ကြာရောက်ပါစေအာမင်ပေါ့နော်အမ် happy sabbath ပါဖခင်သခင်ရဲ့ကောင်းခြင်းမင်္ဂလာတောင်းအေးပေါ်မှာလည်းကြာရောက်ပါစေဒါတမကတဲ့ဘူးဒီ live မှာလည်းဉာဏ်ကြည့်ရှုနားတော်ကြဆင်းနေသူတွေရော like comment share ပေးတဲ့သူတွေရောကျမတို့ကိုကျေလေးရေပို့ပေးတဲ့သူတွေရောပေါ့နော်အားလုံးကိုလည်းဖခင်ခင်ကောင်းကြီးမင်္ဂလာတုံးလောင်းချပေးပါစေလို့ဒီကနေ့တော့တောင်းပင်လိုက်ပါတယ်ကျွန်တော်တို့ဒီအရှဘတ်မှာဆိုလို့ရှိရင်တော့ဒီညနောက်နိုင်ပိုင်းလောက်ဆိုလို့ရှိရင်တော့နှစ်သစ်ကိုပူပြောင်းတော့မယ်ပေါ့နော်ဆိုတော့ကျွန်တော်တို့လည်းခုနရဆရာပြောသားလိုမျိုးပဲနှစ်သစ်မှာလည်းပေါ့နော်ကျွန်တော်တို့ဘာရွေးချင်မလဲဖခင်နဲ့အတူသွားလာဖို့ရွေးချင်မလားဒါမှမဟုတ်လည်းကိုယ့်အလိုတိုင်းပဲဆက်ပြီးတော့အသက်ရှင်ဖို့ရွေးချင်မလားပေါ့နော်ကျမတို့စဉ်းစားဆုံးဖြတ်နိုင်ပါသေးကောင်းတဲ့အရာကိုရွေးချင်နိုင်ပါသေးဆိုပြီးတော့အာညနေမှာပြောကြချင်းတယ်မမီလန်ကလည်းအားလုံးနှစ်သစ်မှာတာပြည့်ဖြားခင်အုံပြုပါစေအာမင်ကျမတို့လည်းတစ်ချက်မကအုံခံရှင်ပါတယ်နောက်ဆုံးနေနဲ့ယူရီလူလူကလည်း thank you amen ဆိုပြီးတော့ပြောထားတယ်ပေါ့နော်ကျေးဇူးတင်ပါတယ်ကျမတို့ဒီပတ်မှာဆိုလို့ရှိရင်တော့ကျမတို့ဆွေးနွေးချင်းဒီ live ကဆိုလို့ရှိရင်လည်းဒီလောက်ပဲဖြစ်တယ်နောက်အပတ်တွေမှာဆိုလို့ရှိရင်လည်းကျမတို့နောက်ထပ်သင်ခန်းစာတစ်ခုကိုဆက်ပြီးဆွေးနွေးတော့မှာဖြစ်တယ်အဲဆက်လက်ပြီးတော့လည်းပါဝင်ပြီးတော့နာစင်အပေးလို့ရကြအောင်ပြောကြချင်တယ်ကျမတို့ရဲ့အစီအဝေးဆွေးနွေးချင်းအစီအစဉ်ကိုပေးပို့ရန်အတွက်ကျေးဇူးပြုပြီးတော့ဆရာထိုက်လေးဆုတောင်းဆက်ကပ်ပေးပို့ရန်အတွက်မေတ္တာရက်ခံပါတယ်ဆုတောင်းကြပါစို့အထက်ကောင်းငင်ပေါ်၌ရှိတော်မူ၍ကောင်းငင်နှင့်မြေကြီးသမုတ်တရားဆန်းရည်တွင်ကို6ရက်တွင်မှဖန်ဆင်း၍တတ္တမနှင့်မှညင်ဝတ်စာနေ၍ကောင်းကြီးပြတော်မူသောဖန်ဆင်းရှင်ကဲတင်ရှင်ချက်ချင်းမြတ်တာဘုရားသခင်ကိုရောရှင်ကျေးဇူးတော်ကြောင့်မသားသမီးတို့သည်ယနေ့တိုင်အောင်အသက်ရှင်ခွင့်ရတယ်ကိုရောရှင်နှုတ်ကပတ်တော်ကိုလိလခွင့်ရတယ်2022တနှစ်တာလုံးကိုလည်းကောင်းမွန်စွာအောင်မြင်ကြလာခွင့်ရတယ်ကိုရောဒီကျေးဇူးတော်ပေါင်းကိုချီးမွမ်းရည်တွက်တယ်ကိုရောရှင်နာမတော်သည်ကဘာအဆက်ဆက်ပုံကြီးပါစေကိုရောသားသမီးတို့သည်ကိုရောရှင်ပေးတဲ့ကောင်းကြီးမင်္ဂလာကိုရည်တွက်ချီးမွမ်းပြီးတော့မှကိုရောရှင်အလိုတော်တိုင်းပြန်လည်လိုက်လျှောက်အသက်ရှင်နေတော်သူများဖြစ်စေဖို့ကိုလည်းကိုရောရှင်ကုညီမဆာကောင်းကြီးပေးသနာတော်မူပါကိုယ်တော်ရှင်အာဒီနောင်လာမြင့်အချိန်များမှာလည်းဒီအစီအစဉ်ကိုဆက်လက်ပြီးတော့မှကိုယ်တော်ရှင်အထုံးပြုခြင်းအားဖြင့်ဒီမှာစီရတာသမီးများလည်းကိုယ်တော်ရှင်အမှုတော်မှာဒီထက်မကပုံမှုအထုံးပြုတော့သူများဖြစ်စေရမှာပါဒီမှာကြားနာတဲ့သူအရောက်စတန်ကိုလည်းကိုယ်တော်ရှင်ကောင်းကြီးပေးပါလာမနစ်တစ်ကိုလည်းသူတို့ဘုံမှာနစ်တစ်ကောင်းကြီးမင်္ဂလာကိုအပြည့်အဝသံလောင်းချပေးမှသာတနာရမှာပါအထူးသဖြင့်ကိုယ်တော်ဘုရားသခင်ဤလောကကမ္ဘာမြေကြီးကိုကြွလာသောအချိန်ခါမှာကိုယ်တော်ရှင်ရဲ့ကြံကျွင်းသောသားသမီးအရောက်စီတိုင်းသည်ကိုယ်တော်ရှင်ပြင်ဆင်တဲ့ကောင်းငင်တဲ့မြေကြီးတစ်ကိုပါဝင်ခစားခွင့်ကိုပေးတော်မူပါတပါရီတော်သားတော်မြတ်သခင်ခရစ်တော်နာမကိုအမြဲပြည့်တောင်းခံပါ၏သာတော်မြတ်ဘုရားသခင်အာဟုတ်ပဲပုံ